시간 갖도록 하겠습니다. 저는 베마 시에들이네 시나마 시에들이네 하나 녹색의 시도야. 이번 주에 지난주 토요일 날 또 한 가정이 탄생을 했습니다. So 비게레 미니아 스니니마 소인레베 에나운데 에인다운 뭐너 투타운ပေးလိုက်နိုင်ပြီဖြစ်ပါတယ်. 또 이렇게 그 가정의 그 탄생을 위해서 또 함께 참여해 주시고 또 뒤에서 보이지 않게 봉사해 주셔서 대신해서 감사드리고요. So အိမ်အောင်သေးတိမ်အောင်မွေးဖွားလာနိုင်ဖို့အတွက်နောက်ွယ်ကနေပြီးတော့မှမမြင်တဲ့နေရာနေပြီးတော့မှများစွာပင်ပန်းခံပြီးလှုပ်ဆောင်ပေးခဲ့တဲ့သူတယောက်မကြံအောင်လည်းပဲပေါ့နော်ကိုစားပြုပြီးတော့မှကျေးဇူးတင်ကြောင်းပြောချင်ပါတ 그 ယ် 가정이 또 주님 안에서 본이 되고 또 하나님께 기쁨을 드리는 그런 귀하게 쓰임 받는 가정이 될 수 있도록 계속 관심을 가져주시고 또 기도해 주시기 바랍니다. ဆိုတော့အဲ့အတွက်ကြောင့်မလို့ရှေ့ဆက်ပြီးတော့မှလည်းပဲပေါ့နော်ဖခင်ရဲ့အဖို့တန်စွာအသုံးပြုခြင်းခံရတဲ့အိမ်တောင်ဖြစ်အောင်ဆက်ပြီးတော့မှအာယုံစိုက်ပြီးဆုတောင်းပေးဖို့ဖြစ်ပါတယ် 출애굽기 15장 찾겠습니다. ထွတ်မြောက်ရာ15ကိုတစ်ချက်လောက်ရှာရအောင် 22절부터 끝절까지 자매님들이 먼저 한 절, 그 다음에 형제님들이 한 절, 마지막 절은 같이 읽도록 하겠습니다. ဆိုတော့အငယ်22ကနေပြီးတော့မှအဆုံးထိညီကိုတွေတစ်ပိုက်ညီမတွေတစ်ပိုက်ဖတ်ပြီးတော့မှဆိုတော့နောက်ဆုံးတစ်ပိုက်ကိုတော့အတူဖတ်ပြီးတော့မှပေါ့နော်အဆုံးသတ်မှာဖြစ်ပါတယ်ထွတ်မြောက်ရာ15အငယ်22မှအဆုံးထိဖြစ်ပါတယ်တစ်ပိုက်စီအပြန်အလှန်ဖတ်ပြီးတော့မှနောက်ဆုံးမှအတူဖတ်ပြီးအဆုံးသတ်ဖို့ဖြစ်ပါတယ် 주가 수장야 사랑과 은혜가 풍성하신 거룩하신 우리 아버지 하나님, 하나님의 피로 저희를 구원해 주시고 또 주님과 복음을 위해서 살 수 있도록 기회 주심을 진정 감사합니다. ချက်ချင်းမြတ်တာနဲ့ကြွားပြည်စုံတော်မူ၍ကျွန်တို့ကိုဒုစရိုက်ပြင်းငယ်ထဲမှာကတင်ပေးသည့်တာမကဖဖျားနဲ့ဒီတင်တော်ထဲမှာတတလျှောက်လန်းနိုင်မှုအခွင့်အရေးပေးထားတဲ့အရာအတွက်အထူးပဲကျေးဇူးတင်ပါတယ် 주님이 오시는 그날까지 주님과 복음을 위해서 끝까지 쓰임 받는 삶을 살아갈 수 있도록 도와주십시오. ဖဖျားတစ်ဖန်ပြန်ကြွလာတဲ့အချိန်ကြီးဒီဖဖျားနဲ့အင်္ဂလိပ်တရားအတွက်အဖို့တန်စွာအသုံးပြုခြင်းခံရတော်သူများဖြစ်နိုင်အောင်ပါစားတော်မူပါ 오늘도 마땅히 이 마지막 때를 살아가는 저희들에게 꼭 알아야 될 마음에 새겨야 될 말씀을 교훈해 주시고 또 마음판에 새기도록 깨닫도록 도와주시기를 주 성령님께 간절히 간구합니다. ထို့ပြင်ယနေ့မှလည်းပဲကျွန်တော်မှန်ကန်စွာတည်တင်သည့်ထိုက်တဲ့အရာများကိုလည်းပဲကျွန်တော်ရဲ့စိတ်နှလုံးသားထဲမှာနှလုံးသွင်းနိုင်ရတဲ့အခွင့်ထိန်းချုပ်နိုင်ရတဲ့အခွင့်ကိုလည်းပဲချပြီးတော့ 우리 ပါ 중에 한 사람도 실족한 사람이 없도록 그 걸음걸음을 말씀으로 붙잡아 주시고 주 성령의 인도하심을 받아 살아갈 수 있도록 이끌어 주시기를 간절히 원합니다. ထို့ပြင်ကျွန်တော်ရဲ့ခြေလမ်းခုစီတိုင်းအားလည်းပဲဒီနှုတ်ကပတ်တော်ရဲ့ထိန်းချုပ်မှုကိုခံယူပြီးတော့မှအသက်ရှင်တဲ့အရာဖြစ်နိုင်အောင်လည်းပဲဖဖျားချုပ်ကင်ပြီးတော့ပါ 하나님을 사랑하고 말씀을 사모하는 교회가 되도록 도와주십시오. ဖဖျားကိုချစ်ပြီးတော့မှဒီနှုတ်ကပတ်တော်ကိုစာငတ်တော်အသင်းတော်ဖြစ်နိုင်အောင်လည်းမဆာတော့ပါ 형제자매를 사랑하고 또 이뤄진 이웃을 주님의 마음으로 불쌍히 여기며 사랑하는 귀한 마음을 가진 교회가 되도록
인도해 주시옵소서. ညီကိုမောင်နှမများကိုချစ်ပြီးတော့မှကဲပဲပြင်မာလည်းပဲအင်းအားတိုင်းနဲ့ဒီဖတ်ပြရဲ့အမှုပြည့်နှံ့အောင်အားထုတ်သောညီကိုမောင်နှမများဖြစ်နိုင်မှုမဆပြီးတော်မူပါ 끝까지 믿음을 지키고 이 믿음의 경주를 마칠 때까지 주님을 의지하며 주님 바라보고 살아가는 교회가 되도록 인도해 주시옵소서. အဆုံးတိုင်အောင်ယုံကြည်ခြင်းကိုစောင့်ထိန်ပြီးတော့မှကဲပဲဖတ်ပြရဲ့အမှုပြေဝဖို့အတွက်ကျွန်တော်အားထုတ်ပြီးလှုပ်ဆောင်နိုင်သောသူများဖြစ်နိုင်အောင်မဆတော်မူ 예수님의 ပါ 재림을 사모하는 자답게 깨끗함으로 구별되어서 주님 만나기에 합당한 사람들이 다 될 수 있도록 말씀으로 주 성령님 교훈해 주시고 바르게 그 믿음 세워 주시기를 인도해 주시기를 간절히 바라고 원합니다. ထို့ပြင်သခင်ရှုတစ်ဖန်ပြန်ကြွလာခြင်းကိုမျှော်လင့်နေတဲ့သူများနီးတူဖတ်ပြဟောတာမျှော်လင့်တောင်းတပြီးတော့မှအသက်ရှင်သောသူများဖြစ်နိုင်အောင်လည်းပဲဖတ်ပြမဆပြီးတော်မူပါ 교제 가운데 떨어져 있는 우리 형제 자매들 첫사랑을 회복하고 다시 돌아와서 주님과 복음을 위해서 남은 생에 살 수 있도록 기회 주시기를 간절히 원합니다. ကဲပဲရှေးဥစွာသောမေတ္တာနဲ့ရွရွနေသောညီကိုမောင်နှမများရှိမဲဆိုရင်လည်းပဲထိုဖတ်ပြရဲ့မေတ္တာကိုပြန်အောင်မေ့ပြီးတော့မှပြန်ပြီးတော့မှလဲလာနိုင်ရတဲ့အခွင့်ကိုပြင်ဆင်ပြီးတော့ 병중에 있는 우리 형제 자매들 주님의 치료의 손길로 고쳐주시고 또 그 마음을 붙잡아 주셔서 침륜에 빠지지 않도록 그 믿음을 세워주셔서 오직 주님을 바라고 또 병을 이길 수 있게끔 도와주시기를 원합니다. ထို့ပြင်အကျမ်းမှဖြစ်ပြီးတော့မှလဲကြားနေသောသူများရှိနေမဲဆိုရင်လည်းပဲမိမိယောဂဝေဒနာခံစားနေရတဲ့အရာပေါ်မှာဖတ်ပြကိုပို့ပြီးတော့မှအားကိုးနိုင်သောသူများဖြစ်နိုင်အောင်မဆပြီးတော့ထိုအခြေအနေထဲမှာနလန်ထူပြီးတော့မှဖတ်ပြရှေ့ပြန်ရောက်လာနိုင်ရတဲ့အခွင့်ကိုလည်းပဲမဆပြီးတော့ပါ 어려운 시험과 고난 중에 있는 형제 자매들 그 믿음을 더욱 주님께로 확정케 해주셔서 그 모든 어려움과 고난을 주님을 의지함으로 뛰어넘을 수 있도록 믿음 더해 주시기를 간절히 원합니다. ထို့ပြင်ခက်ခဲဒုက္ခများနဲ့ရင်ဆိုင်နေရသောသူများရှိမဲဆိုရင်လည်းပဲထိုအမှုရာများဆိုလို့ရှိရင်ကဲပဲဖတ်ပြခွင့်ပြုတဲ့အတွက်ကြောင့်ဖြစ်တယ်ဆိုပြီးတော့မှစိတ်ကိုတတ်မှတ်နိုင်ပြီးတော့ဖတ်ပြထံပြန်ပြီးတော့မှလှည့်ဖို့အားထုတ်နိုင်အောင်မဆတော်ပါ 마지막 때일수록 모이기를 힘쓰라 하신 주님의 말씀에 순종하는 가운데 모인 저희들 오늘도 두루 역사해 주셔서 꼭 우리 마음을 만져주시고 또 우리의 마음을 은혜로 더해 주셔서 우리의 심령이 더욱 강하게 해주시기를 바라오며 우리 주 예수님의 이름으로 감사하며 기도합니다. ထို့ပြင်နောက်ဆုံးသောကာလနီးနေသလိုစွေခြင်းအမှုကိုအားထုတ်ပါလို့ပြောထားတဲ့အတိုင်းပဲကျွန်တော်တရားမကြဆိုလို့ရှိရင်လည်းပဲပို့ပြီးတော့မှဒီစွေခြင်းအမှုမှာအားထုတ်ပြီးတော့မှတတရှောက်လန်းနိုင်ဖို့ခံနိုင်သောသူတရားမကြံဖြစ်နိုင်အောင်မဆပါမိကြောင်းအမှုရာကိုဖတ်ပြလက်တော်ရဲ့အနံဘီခင်ရှုနာမ၌ဆုတောင်းပါရဖာ 아멘. 출애굽기 15장 내용 중에 후반절 후반에 있는 22절부터 27절까지 이제 내용을 본문으로 중심으로 해서 말씀을 같이 상고하도록 하겠습니다. ဆိုတော့ဒီထွက်မြောက်ရာ15ပေါ့နော်ဒီနောက်ဆုံးအပိုက်မှာပါတဲ့ဒီ22ကနေ29ပေါ့နော်အဲ့ဒီအကြောင်းအရာကိုအဓိကထားပြီးတော့မှကျွန်တော်ဒီနေ့ဆင်ကျင်သွားမှာလည်းဖြစ်ပါတယ် 출애굽기 15장에 보시면 이 모세와 이스라엘 백성들의 하나님을 찬양하는 그런 노래가 18절까지 1절부터 18절까지 기록되어 있습니다. ဆိုတော့ဒီထွက်မြောက်ရာ15ပေါ့နော်ကြည့်မယ်ဆိုလို့ရှိရင်အငယ်1ကနေ10ကကြတော့ဆိုမောရှေအပါဝင်ပေါ့နော်ဣသရေလလူမျိုးတွေကဖះကိုချီးမွမ်းတဲ့အကြောင်းအရာဖြစ်ပါတယ် 그 찬양의 화답을 미리암과 이스라엘 여인들이 노래하는 내용이 21절까지 19절부터 21절까지 기록이 되어 있고요. ဆိုတော့ဘောနော်ပြီးတဲ့ခါမှာဆိုတော့အဲ့ဒီသူတို့ဘောနော်ချီးမွမ်းပြီးတော့မှတောင်းလျှောက်တဲ့အရာရဲ့အဖြေကိုလည်းပဲဆိုတော့ဒီမိဒျန်နဲ့ဣသရေလလူမျိုးတွေကပြန်ပြီးတော့မှဘောနော်ဟိုချီးမွမ်းထားရဲဆိုတဲ့အရာဆိုတော့အဲ့ဒီရဲ့နောက်ပိုင်းဘောနော်ဒီ21အထိတွေ့ရမှာမျိုးစားဖြစ်ပါတ 자, ယ် 그 내용은
그 구원에 대한 기쁨과 즐거움에 대한 찬양과 감사로 되어 있습니다. ဆိုပြီးတဲ့အဲ့နောက်ပိုင်းမှာဆိုဘောနော်ဒီကဲတင်သူတို့ဘောနော်ကဲတင်ချင်းခံလာရတယ်အဲ့ဒီအရာအတွက်သူတို့ဘောနော်ခါရဲကိုပြန်ပြီးတော့ချီးမွမ်းနေဆိုတဲ့အရာဖြစ်ပါတယ် 자, 1절부터 3절, 15장 1절부터 3절까지 같이 읽겠습니다. ဆိုအငယ်1ကနေ3ထိကိုလည်းပဲတစ်ခေါက်ပြန်ပြီးတော့မှဖတ်ကြည့်အောင် 자, 모세를 통해서 애굽에 10가지 재앙을 내리는 장면을 이스라엘 백성들은 목격했습니다. ဆိုဘောနော်ဒီမောရှေပါဝင်ဣတိလလူမျိုးတွေကဆိုလို့ရှိရင်ဆိုဘောနော်ဒီဘေးရန်ဆယ်ကူကြာရောက်ခဲ့တယ်ဆိုတဲ့အရာသူတို့မြင်တွေ့ခဲ့ပါတယ် 자, 그리고 홍해 바다에서 애굽 군대가 완전히 물에 빠져 죽는 장면도 그들은 직접 목격을 했어요. ဆိုပြီးတဲ့အခါမှာဒီအေရုံပင်လယ်မှာလည်းပဲဘောနော်ခိုင်ဘရင်အပါဝင်ဒီစစ်တီတွေကရေထဲမှာနှိမ့်မြုပ်ပြီးတည်သွားတယ်ဆိုတာလည်းပဲဘောနော်သူတို့မြင်ခဲ့ပါတယ် 그리고 그들은 구원함을 얻고 여호와는 나의 힘이요 나의 노래시며 나의 구원이시로다 이렇게 구원의 즐거움과 기쁨을 또 하나님을 높이는 그 찬양과 감사로 이렇게 채우고 있습니다. ဆိုပြီးတော့အခါမှာသူတို့ဘောနော်ဟိုကဲနှုတ်ချင်းခံလာရတယ်လေအဲ့အတွက်ကြောင့်မလို့ထရဖျားဆိုလို့ရှိရင်ဆိုငါတို့အတွက်ဘောနော်ခွန်အားဖြစ်တယ်ပြီးတော့ငါတို့ရဲ့ဘုံတည်ငါတို့ရဲ့အကွယ်ကာဖြစ်တယ်ဆိုပြီးတော့မှပြန်ပြီးတော့မှချီးမွမ်းပြီးတော့မှဘောနော်ယေရှုတင်တယ်ဆိုပြီးတော့မှဖော်ပြတဲ့အကြောင်းအရာတွေဖြစ်ပါတယ် 구원받은 그리스도인에게는 다 그 날이 있죠. ဆိုဘောနော်ကဲတင်ချင်းရထားတဲ့သူတွေအတွက်လည်းပဲအဲ့လိုမျိုးနေ့ဆိုတာရှိခဲ့မှာဖြစ်ပါတယ် 정말 평생에 잊지 못할 그 날이 있습니다. ဆိုကိုတပွားလုံးမှာလုံးဝမေ့လို့မရတဲ့နေ့ရရှိမှာဖြစ်ပါတယ် 그 날이 어떤 날이죠? ဒါဆိုအဲ့နေ့ကဘယ်နေ့လဲ 자, 이스라엘 백성들이 평생에 아니 후손 대대로 잊지 못할 그 날이 있습니다. ဆိုတော့ဣတိလလူမျိုးတွေသူတို့တပွားလုံးပေါ့နော်အဲ့ဒါရင်တော့မကဘူးဘောနော်တောက်လျှောက်ဆိုသလိုသူတို့အောင်းမိနေမယ့်အကြောင်းအရာရှိပါတယ် 바로 애굽에서 구원받은 날이겠죠. ဆိုတော့အဲ့ဒါဘာလဲဆိုရင်ဣတိလဒီအေဂုရုပြည်ကနေပြီးတော့မှလွတ်မြောက်လာခဲ့တယ်ဆိုတဲ့အရာပေါ့နော်ဖြစ်ပါတယ် 하나님의 인도하심을 받아서 그들이 애굽에서 400년간 종살이 가운데에서 구원받은 그 날을 결코 잊지 못할 겁니다. ဆိုတော့ဖျားခင်ရဲ့လမ်းပြမှုကြောင့်ဒီအေဂုရုပြည်မှာနှစ်ပေါင်း40ပေါ့နော်ကျွန်ပွားနဲ့နေခဲ့ရတယ်လေဆိုတော့အဲ့ရနေပြီးတော့မှလွတ်မြောက်လာနိုင်ခဲ့တယ်ဆိုတဲ့အရာဒါကိုသူတို့ဘယ်တော့မှပေါ့နော်မိမမျိုးစားမဟုတ်ပါဘူး 그래서 구원받은 사람에게는 반드시 그 날이 있고 그 날을 평생 동안 영영토록 잊지 못할 뿐만 아니라 그날을 기점으로 해서 하나님이 정말 나의 노래시고 찬양의 제목이 되십니다. ဆိုတော့အဲ့တိုင်းပဲကရင်ချင်းရထားတဲ့သူတွေလည်းပဲကိုကရင်ချင်းရထားတဲ့နေ့ကိုပေါ့နော်ဘယ်တော့မှမေ့မှာမဟုတ်ဘူးလေဆိုတော့ပြီးတဲ့ခါမှာကိုယ့်အတွက်အမြဲဆိုသလိုပေါ့နော်ခါတဲ့ချီးမွမ်းပြီးတော့မှဝမ်းမြောက်နေရမှာလည်းဖြစ်ပါတယ် 이사야서 12장 보겠습니다. ဆိုတော့ဟေရှာစနစ်ကိုကြည့်အောင် 1절입니다. ငယ်ကြည့် 자, 같이 읽겠습니다. သူတို့ကဖះ 자, 그날을 기점으로 해서 전과 후가 나뉘어집니다. ဆိုတော့အဲ့ဒီပေါ်မှာမူတည်ပြီးတော့မှကိုယ့်ရဲ့အချက်ကာလနဲ့ယခုကာလကကွဲပြားသွားတာမျိုးစားဖြစ်ပါတယ် 그래서 그날 이후로부터는
참으로 주님을 노래하지 않을 수가 없고 주님께 평생 동안 감사하지 않을 수가 없는 겁니다. ဆိုတော့အဲ့ဒီနောက်ပိုင်းကနေစပြီးတော့မှဟိုဖះကိုမချီးမွမ်းမဲနဲ့ပေါ့နော်မနေနိုင်တော့ဘူးပြီးတဲ့ခါမှာအမြဲကျေးဇူးတင်နေမိမှလည်းဖြစ်ပါတယ် 자, 하나님의 심판으로부터 구원받은 날입니다. ဆိုတော့ဖះရဲ့စီရင်ချင်းတွေကနေပြီးတော့မှကယ်တင်ခြင်းရတာလည်းဖြစ်ပါတယ်အပြစ်ဖြစ်လို့ချစ်ခံရတာလည်းဖြစ်တယ် 자, 하나님의 은혜를 깨달은 날입니다. ဆိုတော့ဖះရဲ့ကျေးဇူးကိုနားလည်လိုက်တာလည်း 자, ဖြစ်ပါတ 하나님의 ယ် 사랑을 받은 날이죠. ဆိုတော့ဖះရဲ့မေတ္တာကိုခံစားလိုက်ရတာလည်းဖြစ်တယ် 자, 이같이 큰 구원의 은혜를 우리가 받은 그 날을 어찌 평생 동안 잊을 수 있겠습니까? ဆိုတော့ဤကဲ့သို့ကြီးစွာသောကယ်တင်ခြင်းလေကိုခံစားခဲ့ရတဲ့အိမ်နေ့ကိုကိုတပွားလုံးဘယ်လိုလုံးမေ့လို့ရမှာလဲ 자, 그날부터 정말 감사할 줄 아는 사람이 되는 거예요. ဆိုတော့အိမ်နေ့နောက်ပိုင်းကနေစပြီးတော့မှကျေးဇူးတင်တတ်တဲ့သူပေါ့နော်ဖြစ်လာပါတ 그날부터 ယ် 정말로 마음 깊숙이로부터 올라오는 그 감사로 참으로 주님을 경배하고 찬양할 줄 아는 사람이 될 수 있는 겁니다. ဆိုတော့အိမ်နေ့နောက်ပိုင်းကနေစပြီးတော့မှတကယ်ပဲစိတ်နှလုံးသားပေါ့နော်စိတ်နှလုံးသားတွေကနေပြီးတော့မှနဲ့နဲ့ဖះကိုကျေးဇူးချီးမွမ်းတတ်တဲ့သူတစ်ယောက် 자, ပေါ့ 그 နော် 노래의 ဖြစ်ပါတယ် 제목은 하나님은 나의 힘이시다. ဆိုတော့အဲ့ဒီချီးမွမ်းခြင်းတစ်ခြင်းอ่ะဆိုလို့ရှိရင်ဖះကငါအတွက်ခွန်အားပလာဖြစ်တယ် 하나님은 나의 구원이시다. ဆိုတော့ထာဝရဘုရားငါရဲ့ကယ်တင်ရှင်ဖြစ်တယ် 그리고 하나님은 나의 용사이시다라는 내용으로 평생 동안 찬양하고 노래하게 되는 ဆို 겁니다. တော့ပြီးတဲ့အခါမှာထာဝရဘုရားငါရဲ့စစ်သူရဲ့တစ်ပါးကဲ့သို့ဖြစ်တယ်ဆိုပြီးတော့မှကိုယ်တပွားလုံးပေါ့နော်ချီးမွမ်းပြီးတော့ 자, မှ 전 세계 사람들이 가장 좋아하는 찬송은 무엇일까? ဆိုတော့အခုတလောကလုံးမှာရှိတဲ့သူတွေပေါ့နော်အရင်ပဲနှစ်သက်တဲ့ချီးမွမ်းသခြင်းကဘာသခြင်းဖြစ်မလဲ 아니, 다시 수정하겠습니다. ပြန်ပြီးတော့ပြင်ပေးပါမယ် 전 세계의 그리스도인이 가장 좋아하는 찬송은 무엇이겠습니까? ဆိုတော့တကဘာလုံးမှာရှိတဲ့စစ်မှန်တဲ့ခရိယန်တွေအနေနဲ့နှစ်သက်တဲ့ချီးမွမ်းသခြင်းကဘာဖြစ်မလဲ 자, 여러분들이 좋아하는 찬송은 ဒါ 무엇입니까? ဆိုရင်ညီကိုမောင်မတို့တွေနှစ်သက်တဲ့ချီးမွမ်းသခြင်းကဘာလဲ 뭐예요? ဘာဖြစ်မလဲ 어떤 찬송을 즐겨 부르십니까? ဆိုတော့ဘယ်ချီးမွမ်းသခြင်းကိုကိုကအမြဲပေါ့နော်ခါတတတနဲ့ဆိုနေတတ်တယ်လေ 그 찬송에 어떤 내용이 담겨져 ဆို 있습니까? တော့ပြီးတော့ကိုဆိုလိုက်တဲ့အဲ့ချီးမွမ်းသခြင်းထဲမှာရောဘာအကြောင်းအရာတွေပါနေလဲ 마티즈, 뭘 즐겨 평소에 부르시나요? သမတ်ဒီစီအနေနဲ့ပေါ့နော်ကိုယ့်ရဲ့ပုံမှန်အခြေအနေတွေမှာလည်းပဲဘယ်သခြင်းမျိုးပေါ့နော်ကွာတတတနဲ့ဆိုနေမိလေ 자, 혹시 구원받기 전과 구원받은 후에 좋아하는 찬송이 바뀌지 않았나요? ဆိုပြီးတော့ကယ်တင်ခြင်းမရခင်ကကိုနှစ်သက်တဲ့သခြင်းနဲ့ရပြီးတဲ့နောက်ပိုင်းသခြင်းရောကွာသွားတဲ့အရာဖြစ်ရဲ့လား 자, 어떤 찬송을 좋아하십니까? ဒါဆိုရင်ဘယ်ချီးမွမ်းသခြင်းကိုနှစ်သက်ပါလဲ 자, 전 세계 그리스도인이 가장 즐겨 부르는 찬송을 조사해 보니까 어메이징 그레이스였어요. ဆိုတော့ဘောနော်အခုဒီတကဘာလုံးမှာဘောနော်ခုနစစ်မှန်တဲ့ခရိယန်တွေအနေနဲ့နှစ်သက်တယ်ဆိုတဲ့သခြင်းအားဆိုလို့ရှိရင်ဘောနော်အံ့ဖွယ်မေတ္တာဆိုတဲ့သခြင်းလေ Amazing Grace ဆိုတဲ့သခြင်းပေါ့နော်ဖြစ်ပါတယ် 나 같은 죄인 살리신 주 은혜 고마워. 너무 놀랍고 너무 고맙다라는 겁니다. ဆိုတော့ဘောနော်ငါလို့အပြစ်သားကိုကယ်တင်ပေးခဲ့တယ်ပေါ့နော်ခါတဲ့အဲ့ဒီရဲ့မေတ္တာဆိုရှင်အဲ့ဒီဂျေဇုအားဆိုရင်အရင်အံ့ဩဖွယ်ဖြစ်ပြီးတော့မှာပေါ့နော်အရင်ဂျေဇုတင်စရာဖြစ်တယ် 그 찬송 가사를 쓰신 분은 존 뉴턴이라는 목사님이셨어요. ဆိုတော့အဲ့ဒီရဲ့သခြင်းစာသားကိုပေါ့နော်ရေးခဲ့တဲ့ပုဂ္ဂိုလ်ကကြတော့ John Newton ဆိုရဲပေါ့နော်သင်္ယုံဆရာတစ်ပါးဖြစ်ပါတယ် 자, 그날 이전에는 그는 노예선 선장이었습니다. ဆိုတော့သူကအဲ့ဒီနေ့မတိုင်ခင်တော့ကြတော့ဆိုတော့ဒီပေါ့နော်ကျွန်းတွေကိုအုပ်ချုပ်ရတယ်ပေါ့နော်သူတရားဖြစ်ခဲ့ပါတ 온갖 ယ် 죄 가운데서 방탕한 인생을 살았습니다. ပေါ့နော်အဲ့ခါမှာခါရဲပေါ့နော်ဟိုရှိသမျှဒူးဆဲအပြစ်ထဲမှာပဲနှစ်မုန်းပြီးတော့မှာပေါ့နော်အသက်ရှင်နေသူဖြစ်ခဲ့ 그러나 ပါတ 그런 ယ် 그날 이후로 완전히 새 사람이 되었고 참으로 감사할 줄 아는 인생이 되었고 참으로 노래할 줄 아는 인생이 된 거예요. ဆိုတော့ဒါပေမဲ့အဲ့နေ့နောက်ပိုင်းလဲကြတော့သူ့ဘဝလုံးဝပြောင်းလဲသွားတယ်ပြီးတော့ဂျေဇုတင်တက်တဲ့သူတယောက်ဖြစ်ပြီးတော့မှပြီးတော့ချီးမွမ်းတက်တဲ့သူတယောက်ဖြစ်လာ 그가 ခဲ့ပါတယ် 가장 주님을 찬양할 제목은 나 같은 죄인 살리신 구원해 주신 그 주님의 놀라운 구원의 은혜였던 겁니다. ဆိုတော့နော်ပြီးတဲ့အခါမှာသူအရင်ပဲပေါ့နော်ချီးမွမ်းခြင်းတဲ့အကြောင်းအရာလည်းပဲငါလိုအပြစ်သားယူပေါ့နော်ကယ်တင်ပေးခဲ့တဲ့အဲ့ဒီဂျေဇုဟာဆိုရင်တကယ်ကိုအံ့ဩဖွယ်ဖြစ်တယ်ဆိုတဲ့အရာ 여러분 ဖြစ်ပါတ 구원받은 ယ် 그리스도인이 평생에 주님 앞에 갈 때까지 잊지 말아야 될 내용이 있다면
구원의 은혜에 대한 감사입니다. ဆိုအဲ့တိုင်းပဲကတင်ချင်းရထားတဲ့သူတစ်ယောက်အနေနဲ့ဖះရှိရောက်သွားတဲ့အချိန်အထိပေါ့နော်ကိုမေ့မယ်ဆိုလို့ရှိရင်မဖြစ်တဲ့အရာကကိုယ့်အပေါ်မှာကတင်ချင်းပြုတ်ထားတဲ့ယေရှုပဲဖြစ်ပါတယ် 자, 감사를 잃어버린 자리에는 불평과 불만이 자라나기 시작하는 거예요. ဆိုတော့ပြီးတဲ့အခါမှာယေရှုတင်တက်တဲ့သဘောရှိဖို့လိုအပ်တယ်အဲ့လိုမဟုတ်လို့ရှိရင်တော့ယေရှုမတင်တဲ့အဲ့ရနေအပြစ်တင်ညှင်းညူတဲ့အရာတွေတက်လာမှာဖြစ်ပါတ 그러나 ယ် 감사는 현실에 대한 불평과 불만을 이기게 해주는 능력이 있습니다. ဆိုပြီးတော့ယေရှုတင်တက်တဲ့သဘောအားဆိုလို့ရှိရင်လက်ရှိကိုရင်ဆိုင်နေရတဲ့အပြစ်တင်ခြင်းစရာတွေညှင်းညူစရာတွေကိုပေါ့နော်ဖျောက်ပေးနိုင်တာလည်းဖြစ်ပါတယ် 감사하는 사람은 힘들고 어려운 것이 결코 힘들고 어렵게 느껴지지 않도록 해주는 그 감사로부터 능력을 받아요. ဆိုတော့နော်ပြီးတော့ယေရှုတင်တက်တဲ့သူဟာဆိုလို့ရှိရင်ပင်ပန်းခက်ခဲတဲ့အခြေအနေဖြစ်ပေမဲ့လည်းပဲပင်ပန်းခက်ခဲလို့မခံစားရဘဲနဲ့အဲ့ဒီအရာကိုယေရှုတင်တယ်ဆိုပြီးတော့မှပြန်ပြီးတော့ပြောနိုင်ပါတယ် 감사는 성령의 열매입니다. ဆိုတော့ယေရှုတင်တက်တဲ့သဘောကလည်းပဲသက်ရှင်သောဝိညာဉ်တော်အသီးထဲမှာပါတဲ့အရာဖြစ်ပါတယ် 그 감사는 현실적인 어떤 환경과 조건에서 그것이 있음으로 해서 주어지는 열매가 아니라는 겁니다. ဆိုတော့အဲ့ကြောင့်မလို့အဲ့ယေရှုတင်တက်တဲ့သဘောကဆိုလို့ရှိရင်လက်ရှိအခြေအနေမှာဟိုတစ်စုံတစ်ခုကရှိနေလို့ယေရှုတင်တယ်အဲ့လိုမျိုးစားမဟုတ်ပါဘူး 무엇 때문에 감사가 아니라는 거예요. ဆိုတော့ဘယ်အရာကြောင့်ယေရှုတင်တယ် 이런 것이 있기 때문에 다 실로 이런 예수 좋은 때문에. 환경을 주셨기 때문에 자, 이런 이런 선물을 주셨기 때문에 그래서 감사가 아니라는 ဆို 겁니다. အဲ့လိုမျိုးကြောင့်ယေရှုတင်တာမဟုတ်ပါဘူး 또 환경과 조건에 의해서 주어지는 것이 감사가 아니고 ဆိုတော့ပတ်ဝန်းကျင်အခြေအနေကြောင့်လည်းယေရှုတင် 자, တကယ် 그런 ယေရှုတင်ခြင်းမဟုတ် 감사는 ဆိုတော့အဲ့ယေရှုတင်ခြင်း 자, က 그런 것이 사라져 버리면 အဲ့ဒါတွေပျောက်လေပျောက်သွား 꺼져 버리는 거예요. ပြီးသွား 사라져 버리는 ပျော 겁니다. က်ရှာသွား 그것은 하나님이 주신 감사가 ဆို 아닙니다. တော့အဲ့ဒါကဖျားပေးတဲ့ယေရှုတင်ခြင်းမဟုတ် 하나님이 주신 감사는 ဆိုတော့ဖျားပေးတဲ့ယေရှုတင်ခြင်းဟာ 그럼에도 불구하고 감사할 수 왜 있는 핀인지? 감사를 주시는 거예요. ယေရှုတင်တက်တဲ့ယေရှုတင်ခြင်းမျိုးပေးတာဖြစ်တယ် 그래서 성령의 열매입니다. ဆိုတော့အဲ့အတွက်ကြောင့်တန်ရှင်တော်ဝင်တော် 자, အသီးလို့ 그리 ပြောတာဖြစ်တယ် 아니하실지라도 감사할 수 있는 감사를 하나님이 주시는 겁니다. ဆိုတော့အဲ့လိုမျိုးစားမဟုတ်လေပဲယေရှုတင်တက်တဲ့သဘောပေါ့နော်ဒါကဖျားထည့်ပေးတာဖြစ်ပါတယ် 그래서 그 주시는 하나님이 주시는 성령의 열매로 주시는 그 감사를 마음에 품고 살아가는 사람은 그 주변이 항상 밝아지는 거예요. ဆိုတော့ကြောင့်ဖျားပေးတဲ့ဒီတန်ရှင်တော်ဝိညာဉ်တော်အသီးဖြစ်တယ်ပေါ့နော်ယေရှုတင်တက်တဲ့သဘောကသူ့အထဲမှာရှိမယ်ဆိုသူ့ရဲ့ပတ်ဝန်းကျင်ကအမြဲတမ်းပေါ့နော်ပျော်ရွှင်တွက်ကြနေမှာဖြစ်ပါတယ် 주변 사람에게 좋은 영향을 끼치고 살아가게 되는 겁니다. ဘာကြောင့်လဲဆိုရင်အဲ့လူကဘေးမှာရှိတဲ့သူတွေကိုလည်းပဲကောင်းတဲ့အကျိုးသက်ရောက်မှုပဲပေး 자, မှာဖြစ်ပါ 그럼에도 တယ် 불구하고 감사, 그리 아니하실지라도 감사할 줄 아는 그 감사가 진정한 감사요 하나님께 드리는 영적 예배라고 할 수 있습니다. ဆိုတော့အဲ့လိုမျိုးဖြစ်ပေမဲ့လည်းပဲယေရှုတင်တယ်အဲ့လိုမျိုးမဖြစ်လာလည်းပဲယေရှုတင်တတ်တယ်ဆိုတဲ့အရာမှသာလေတကယ်စစ်မှန်တဲ့ယေရှုတင်ခြင်းဖြစ်တဲ့ဝိညာဉ်ပိုင်းဆိုင်ရာရစ်ကိုပေါ့နော်ပူ 자, ဇော်ခြင်းပါ 감사는 တယ် 하면 할수록 풍성해집니다. ဆိုပြီးတော့ယေရှုတင်တက်တဲ့သဘောကယေရှုတင်တက်ရင်တက်တယ်လို့ပို့ပို့ပြီးကျွယ်ဝလာတယ် 그러나 불평과 불만은 하면 할수록 가난해지는 거예요. ဒါပေမဲ့အပြစ်တင်ညှဉ်းညူတာတွေပဲလုပ်မယ်ဆိုရင်လုပ်ရင်လုပ်တယ်လို့ပို့ပို့ပြီးဆင်းရဲလာမှာဖြစ်တယ် 자, 얼마 가지 않아서 자, 이 구원의 은혜에 대한 감사가 꺼져버렸는데 ဆိုတော့ဒါပေမဲ့နောက်သိမ့်မကြဘူးဘောနကေတဲ့ချင်းနဲ့ပတ်သက်တဲ့ယေရှုတင်ခြင်းอ่ะဆိုရင်ပြန်ပြီးတော့မှပေါ့နော်ခါတဲ့ကိုမိငိမ့်လာသလိုဖြစ်လာပါတယ် 찬양하던 입술에서 불평과 불만이 터져나왔는데 ဆိုတော့ချီးမွမ်းတဲ့နှုတ်ကနေပြီးတော့မှအပြစ်တင်ညှဉ်းညူတဲ့စကားတွေပဲထွက်လာပါတယ် 불과 3일짜리 감사였습니다. ဆိုတော့ဘောနော်3ရက်တောင်မခံတဲ့ယေရှုတင်ခြင်းမျိုးဖြစ် 평생 감사해야 되는데 ဆိုတော့တပွားလုံးတစ်သက်လုံးချီးမွမ်းရမယ်ဆိုပြီးပြောတာ 그만 현실의 벽에 부딪혀서 현실을 보고 3일짜리 감사를 했던 거예요. ဆိုတော့ဒါမဲ့လည်းပဲပတ်ဝန်းကျင်အခြေအနေတွေကိုလိုက်ကြည့်မိပြီးတော့မှ3ရက်တောင်မခံတဲ့ယေရှုတင်ခြင်းမျိုးပေါ့နော်လုပ်ခဲ့တာမျိုးဖြစ်ပါတယ် 물이 떨어진 겁니다. ဆိုတော့ရေရကုန်လာတယ် 너무 목말랐던 거죠. ဆိုတော့ဘောနော်ရေရမရှိတဲ့အခါမှာအရင်ရေငတ်လာတာဖြစ်ပါတယ် 그런데 물을 만났습니다. ဒါမဲ့အဲ့မှာရေတွေ့တယ် 자, 얼마나 기뻤겠어요? အဲ့ဆိုတွေ့ချင်းတအားကိုပျော်မယ်မလား 자, 그런데 그 물을 떠서 마셨는데 그 물이 마시지 못할 쓴물이었던 겁니다. ဆိုတော့ဒါမဲ့လည်းပဲအဲ့ရေကိုခက်ပြီးတောက်လဲတောက်လိုက်ရောတောက်လို့မရတဲ့ခါးရရေဖြစ်နေပါတယ် 그러자마자 불평을 터뜨리기 시작하고 불만을 드러내기 ဆိုတော့ 시작했습니다. အဲ့အချိန်ကစပြီးတော့မှ
အပြစ်တင်တဲ့စကားပေါ့နော်တခါလေညီးညူတဲ့စကားတွေပြောတော့တာပဲဖြစ်ပါတယ် 자, 우리가 알아야 될 게 있습니다. ဆိုတော့ကြောက်ဒီညမှာကျွန်တော်သိဖို့လိုအပ်တာရှိပါတယ် 자, 구원받은 이후에 천국에 갈 때까지 하나님이 정해놓으신 코스가 있다라는 것을 알아야 되는 ဆို 거예요. တော့ကက်တင်ချင်းရပြီးတော့ကောင်းကင်နိုင်ငံဝင်တဲ့အချိန်အထိပေါ့နော်ကိုတယောက်စာအနေနဲ့ကိုဖြတ်တန်းရမယ့်လမ်းကြောင်းဆိုတာရှိ 자, ပါတ 이스라엘 ယ် 백성들이 애굽에서 구원을 받았습니다. ဆိုတော့အစ္စရေလလူမျိုးတွေအေဂရုပြည်ကနေပြီးတော့မှလွတ်မြောက်လာခဲ့တယ် 자, 홍해를 건넜죠. ဆိုတော့သူတို့အေရုံပင်လည်းဖြစ်ခဲ့တယ် 그들이 향하는 목적지는 하나님이 약속하신 땅 가나안 ဆို 땅이었습니다. တော့သူတို့ဥတီနေတာကဖခင်ကဂတိပြုထားတဲ့ခါနန်ပြည်ဖြစ်ပါတယ် 그러나 반드시 통과해야 될 곳이 있으니 그곳이 광야였던 거예요. ဆိုတော့ဒါပေမဲ့အဲ့နေရာမှာသူတို့အတိအကျဖြစ်ရမယ့်အရာရှိပြီးတော့မှအဲ့ဒါကတောခန္ဓာရဆိုတာဖြစ်ပါတယ် 자, 구원받은 이후에 야, 이제는 우리에게 펼쳐진 것은 꽃길이요 비단길이고 정말 수월한 길 내리막길이겠다. ဆိုတော့နော်ကတင်ချင်းရပြီးတဲ့နောက်ပိုင်းမှာငါတို့ရှေ့မှာရှိမဲ့အရာတွေကတကယ်ကိုပန်းခင်းတဲ့လမ်းတွေပဲဖျောက်ဖြူတဲ့လမ်းတွေပဲဂုံအစင်းတွေပဲ 항상 우리 인생은 해피할 거야. ဆိုတော့နော်ငါတို့ရဲ့ဘဝအကုန်အစင်ပြေတော့မှာ 아주 화창한 날씨처럼 우리 인생은 밝을 거야. ဆိုတော့နော်တကယ်ကြည်လင်တောက်ပတဲ့ဟိုရာသီဥတုပေါ့နော်ရှိတဲ့နေ့ရက်တွေလိုပဲငါတို့ဘဝตายရတော့မှာ 그러나 하나님이 정해놓은 코스가 있습니다. ဒါပေမဲ့လည်းအိမ်မှာသိဖို့လိုအပ်တာကဖခင်ကကိုယ်အတွက်သတ်မှတ်ပေးထားတဲ့ course ကရှိမှဖြစ်ပါတယ် 바로 광야를 두신 거예요. ဆိုတော့တောကိုထားရပေးမှဖြစ်တယ် 자, 우리는 지금 광야를 걷고 있는 ဆို 겁니다. တော့ပြောမယ်ဆိုရင်အခုကျုံတို့ကတောခရီးကိုဖြတ်နေရဖြစ်ပါတယ် 물론 우리의 목적지는 천국이죠. ဆိုတော့အတန်းကျုံတို့ဥတည်နေတာကကောင်းကင်နိုင်ငံဖြစ်တယ် 구원받은 이후에 우리는 이 세상이 우리가 거할 집이 아니라는 걸 확실히 압니다. ဆိုတော့ကတင်ချင်းရပြီးတဲ့နောက်ပိုင်းမှာဒီလောကကကျုံတို့ကအတိတ်ကျနေရမည်မဟုတ်တော့ဘူးဆိုတာသိပါတယ် 이제 구원받기 전에는 이 세상에 소망을 걸고 살았지만은 구원받은 이후에는 우리의 소망을 하늘에 두고 살아갈 줄 알게 되는 거예요. ဆိုတော့ကတင်ချင်းမရခင်ကတော့ဒီလောကမှာပဲကိုယ့်ရဲ့မျှော်လင့်ချက်တွေကိုထားပြီးအသက်ရှင်မယ်ဒါပေမဲ့ရပြီးတဲ့နောက်ပိုင်းတော့အဲ့လိုမျိုးအသက်မရှင်တော့ပါဘူး 우리의 목적지도 천국입니다. ဆိုတော့ကျုံတို့ရဲ့ဘောနော်ဥတည်နေတဲ့နေရာလည်းပဲကောင်းကင်နိုင်ငံဖြစ်ပါတယ် 그러나 구원받은 이후에 하나님이 바로 즉시 천국에 데려가시는 것이 아니고 ဆိုတော့ဒါပေမဲ့ကတင်ချင်းရပြီးချင်းမှာကျုံတို့ကိုကောင်းကင်နိုင်ငံခေါ်သွားတာတော့မဟုတ်ပါဘူး 이 세상 광야에서 걷는 가운데에 여러 가지 환란을 겪게 하신다라는 것을 꼭 기억해야 됩니다. ဆိုတော့ဘောနော်ဒီလောကထဲမှာနေတဲ့အချိန်ဆိုတော့ကျုံတို့ကိုခုနတော်ခီးနဲ့တူတယ်ပေါ့နော်ဒုက္ခအခက်ခဲတွေကိုပေးတွေ့မယ်ဆိုတဲ့အရာအဲ့ဒါကိုသိဖို့လိုပါတ 자, ယ် 사도행전 14장입니다. တမန်တော်14 22절. ငယ်20 자, 같이 읽겠습니다. တွေ့လို့ရှိရင်တူတူကဖေဟာ 자, 아버지 집, 저 하늘나라 천성에 이를 때까지 우리가 천국에 갈 때까지 많은 환란을 통과케 하십니다. ဆိုတော့နော်ဖခမဲတော်ရဲ့နိုင်ငံပေါ့နော်ကောင်းကင်နိုင်ငံဝင်တဲ့အချိန်ထိများစွာသောဒုက္ခဆင်းရဲတွေကိုကျုံတို့ကတွေ့ကြုံရမှာဖြစ်ပါတယ် 그러니 마음을 굳게 하라. ဆိုတဲ့အတွက်ကြောင့်မလို့စိတ်နှလုံးသားကိုမြဲမြံခိုင်ခန့်စေပါ 믿음에 거하라. ပြီးတော့ယုံကြည်ခြင်း၌တည်ကြည်နေကြပါ 왜? 많은 환란을 겪게 될 것이니까 ဘာကြောင့်လဲဆိုတော့များစွာသောဒုက္ခဆင်းရဲတွေတွေ့ရမှာဖြစ်တဲ့အတွက် 단단히 마음 먹어라 이 ဆို 말입니다. တော့စိတ်နှလုံးသားကိုအခိုင်အမာပြင်ဆင်ထားဆိုတဲ့သဘောဖြစ်ပါတယ် 히브리서 ဟေဘရဲ 10장입니다. ဟေဘရဲ10ဖြစ်ပါတယ် 32절. ငယ်31 자, 같이 읽겠습니다. တွေ့ရင်တူတူကဖေဟာ 자, 너희가 빛을 받은 날이 있다. ဆိုတော့နော်ဒီမှာအောက်မှာကြည့်မယ်ဆိုရင်သင်တို့ဒီအလင်းတို့ရောက်တည်နေရှိတယ် 바로 생명의 빛을 받았습니다. ဆိုတော့အသက်ရဲ့အလင်းကိုပေါ့နော်ရတာဖြစ်ပါတယ် 그 말은 우리가 구원받았다는 말이에요. အဲ့ဒါကကတင်ချင်းရတယ်ဆိုတာလည်းဖြစ်ပါတယ် 어두운 가운데 빛이 비쳤습니다. ဆိုတော့မောင်မိုက်ထဲကနေပြီးတော့မှကိုကအလင်းကိုရလိုက် 마침 ပြီ 바로
그 빛은 바로 생명의 빛이셨어요. ဆိုတော့ပြီးတော့အဲ့ဒီရဲ့အလင်းကထာဝရအသက်နဲ့ရှင်တဲ့အလင်းဖြစ်ပါတယ် 그 빛을 받은 후에 ဆိုတော့အဲ့လိုမျိုးအလင်းကိုရပြီးတဲ့နောက် 고난이 있다라는 겁니다. ဆိုတော့ဆက်ပြောရတာကဘာလဲဆိုရင်ဒုက္ခဆင်းရဲတွေရှိမယ်ဆိုပြီးပြောတာပါတယ် 영적인 고난이 있어요. 싸움이 ဆိုတော့ 있어요. ဝိညာဉ်ပိုင်းဆိုင်ရာတိုက်ပွဲပေါ့နော်ဒုက္ခဆင်းရဲတွေကိုရင်ဆိုင်ရ 이 မှာဖြစ်တ 세상에 ယ် 살아가는 가운데도 육신적인 고난이 있고요. ဆိုတော့ဒီလောကရင်းမှာနေနေတာဖြစ်တဲ့အတွက်ကြောင့်ခန္ဓာပိုင်းဆိုင်ရာဒုက္ခဆ 자, င်းရဲရှိ 구원받은 မှာ 사람은 ဖြစ်တယ် 거기에 더해져서 영적인 싸움, 고난이 있다라는 겁니다. ဆိုတော့ကတိချင်းရတာတဲ့သူကအဲ့ဒီအရာအပါအဝင်ဝိညာဉ်ပိုင်းဆိုင်ရာတိုက်ပွဲကိုတိုက်ရမှာဖြစ်တဲ့အတွက်ကြောင့်ထပ်ဆင့်ဒုက္ခရှိမှာဖြစ်ပါတယ် 너희가 경건하게 살고자 하느냐? ဆိုတော့သင်တို့ဖျားနဲ့မွေးလျော်တဲ့အသက်တာနဲ့အသက်ရှင်ချင်တာ 그러면 많은 핍박을 받을 것이다. အဲ့ဆိုရင်များစွာသောဒုက္ခညှင်းဆဲခြင်းတွေရှိမယ် 그러나 염려하지 마라. ဒါပေမဲ့မစိုးရိမ်နဲ့ 하나님이 다 통과해 주실 거다. ဆိုတော့ဖျားသခင်ကအကုန်လုံးအောင်မြင်ကျော်လွှားနိုင်အောင်လုပ်ပေးမှာ 이기게 ဖြစ် 해주실 တယ် 거라는 겁니다. အောင်မြင်နိုင်အောင်လုပ်ပေးမှာဖြစ်တယ် 자, 로마서 8장입니다. ယောမရှိ 자, 17절, 18절. အငယ်ဆက်ခွန်ဆက်ရှိ 자, 같이 읽겠습니다. တွေ့တူကဖျား 자, 자, 코스가 있는 겁니다. ဆိုတော့နော်ပြောခဲ့တဲ့အတိုင်းကိုယ့်တယောက်စာ course ကရှိပါတယ် 영광을 얻으려거든 고난에 참여하라는 거예요. ဆိုတော့နော်ကိုကတကယ်ပဲဘုံတကြီးကိုခံစားချင်တယ်ဆိုရင်ဒီဆင်းရဲဒုက္ခကိုလည်းကိုကခံယူရမှာဖြစ်ပါတယ် 자, 고난이 없이 영광도 없다. ဆိုတော့ဒုက္ခမရှိရင်ဘုံတကြီးလည်းမရှိဘူး No pain, no crown ဆိုတော့ 그랬습니다. နာကျင်မှုမရှိရင်ကိုယ့်အတွက်တရဖူဆိုတာလည်းရှိမှာမဟုတ်ဘူး 그게 코스라는 거예요. အဲ့ဒါဘာလဲကိုယ့်တယောက်စာကိုဖြတ်တန်းရမယ် course ဖြစ်တယ်လေ 그래서 광야를 허락을 하시는 ဆို 겁니다. တော့အဲ့ဒီအတွက်ကြောင့်မလို့လည်းပဲခန္ဓာရတောဆိုတာကိုပေါ့နော်ဖြတ်တန်းခွင့်ပေးထား 자, တယ် 그 목적과 이유가 있습니다. ဆိုတော့အဲ့ဆိုလို့ရှိရင်အဲ့ဒီရဲ့ရည်ရွယ်ချက်ပန်းနိုင်ဆိုတာရှိပါတယ် 자, 첫 번째는 무엇이냐? ဆိုတော့ပထမတစ်ချက်ကဘာလဲ 자, 환란을 통해서 하나님의 자녀답게 그 믿음을 단단하게 단련케 하시기 위함입니다. ဆိုတော့နော်ပထမချက်ကတော့ဒုက္ခဆင်းရဲတွေအဖြစ်ဆိုတော့ကျုံတို့ရဲ့ယုံကြည်ခြင်းအခိုင်အမာပေါ့နော်ဖြစ်စေတာဖြစ် 자, ပါတယ် 이스라엘 백성들을 불러낼 때 하나님이 너희는 나의 군대다라고 말씀하셨어요. ဆိုတော့ဣတလလူမျိုးတွေကိုဖခင်ကရွေးကောက်တဲ့အခါမှာလည်းပဲသင်တို့ကဆိုလို့ရှိရင်ငါရဲ့စစ်တီတွေဖြစ်တယ်လို့ပြောတာပါ 그러나 လေ 400년간 종살이 하던 사람들입니다. ဆိုတော့သူတို့နှစ်ပေါင်း400ကျွံပွားနေပဲနေခဲ့တာဖြစ်တယ် 싸우면은 아무것도 모르는 사람들인데 အဲဆိုလို့ရှိရင်တိုက်ခိုက်တယ်ဆိုတဲ့အရာနဲ့ပတ်သက်ပြီးသူတို့ 그들은 ဘာမှမသိ 광야 ဘူး 40년을 통과하는 가운데에 군대로서 준비되어 갔던 겁니다. အဲဆိုတော့တောကိုနှစ်ပေါင်း40ဖြည့်ရင်းနဲ့မှစစ်တီတယောက်ရဲ့စိတ်သက်ဖြစ်အောင်ပေါ့နော်ပြင်ဆင်ခဲ့တာဖြစ်ပါတယ် 그래서 가나안 전쟁에서 기필코 승리케 하셨고 그 땅을 전쟁을 통해서 차지하게 하셨던 거예요. ဆိုတော့အဲ့လိုမျိုးနဲ့ခါနန်နေနဲ့တိုက်တဲ့ခါမှာတိုက်ပွဲကိုပေါ့နော်အောင်မြင်အောင်လုပ်ပေးတယ်ပြီးတော့အဲ့မြေကိုပြန်ပြီးတော့သိမ့်ပိုက်အောင်လုပ်ပေးတာဖြစ်ပါတယ် 하나님은 우리를 양으로만 머물러 있기를 원치 않으셔요. ဆိုတော့ဖျားခင်ကကျွန်တော်တို့ကိုတိုးပေါက်လေးအနေထားနဲ့ပဲပေါ့နော်ရှိနေတာကိုမကြိုက်ပါဘူး 전쟁터에서 힘있게 적진을 향해서 달려나가는 말의 신앙으로 점점점 단련해 나가도록 훈련케 하시기 위해서 광야를 허락하신다라는 겁니다. ဆိုတော့ပေါ့နော်တိုက်ပွဲမှာပေါ့နော်ခါတဲ့ဒီဓာတ်တွေလက်နက်တွေရှိနေအဲ့ဓာတ်ထဲမှာလည်းပဲထိုးပြီးတော့မှဝင်သွားနိုင်တဲ့မြင်းတစ်ကောင်ကဲ့သို့ပေါ့နော်ဖြစ်လာအောင်ကျွန်တော်ရဲ့အသက်တာကအဲ့လိုမျိုးရင့်ကျက်လာအောင်ဘုရားကပြင်ဆင်ပေးချင်တာဖြစ်ပါတယ် A가 태어났어요. ဆိုတော့ဥမာခလေးတယောက်မွေးလာပြီ 그런 무럭무럭 자라서 자기 역할을 할 줄 아는 책임감 있는 성실한 어디에 가서든지 쓰임받는 칭찬받는 사람이 돼야 되지 않겠습니까? ဆိုတော့အဲ့ကလေးကိုကိုကမွေးလိုက်ပြီဆိုလို့ရှိရင်ပုံမှန်ကြီးပြင်းလာပြီးတော့မှနောက်အချိန်တန်တဲ့အခါမှာဘယ်နေရာဘယ်ပေါင်ထဲပဲရောက်သွားပါစေကိုလုံးရမယ့်အလုပ်ကိုတာဝန်သိပြီးတော့မှတစ္ဆာရှိစွာနဲ့အသုံးပြုချင်ခံရသူဖြစ်စေချင်တယ်မလား 없어도 되는 사람이 되면 안 되죠. ဆိုတော့
အသုံးမတည့်တဲ့သူတယောက်ဖြစ်နေမရှိလေရပါတယ်ဆို 있으나 마나한 사람도 돼서는 안 될 ရှိလေ 겁니다. အပိုပဲဆိုတဲ့သူဖြစ်မယ် 꼭 ဖြစ်မယ် 필요한 사람이 되어야 될 겁니다. ဆိုတော့ဘယ်နေရာမှာပဲဖြစ်ဖြစ်မဖြစ်မနေလိုအပ်တဲ့သူဖြစ်ဖို့လိုပါတယ် 그래서 꼭 필요한 사람이 되게 하게 하시려고 하나님은 단련시키는 일을 하시는 거예요. ဆိုတော့ကိုကမရှိမဖြစ်လိုအပ်တဲ့သူတယောက်ဖြစ်လာဖို့အတွက်ဖခင်ကကိုယ်ပြင်ဆင်ပေးနေဖြစ်ပါတယ် 우리에게는 아직 모난 것들이 많이 남아져 있습니다. ဆိုတော့ဒါပေမဲ့ကျွန်တော်တို့တက်တာကိုပြန်ကြည့်မယ်ဆိုရင်ပုံမကျသေးတဲ့အပိုင်းတွေအများစွာကျန်နေဖြစ်ပါတယ် 자, 봉사를 하다 보면 서로 부딪히는 것들이 있어요. ဆိုတော့စက္ကန့်တဲ့အမှုတွေကိုလှုပ်ဆောင်တဲ့အခါမှာလည်းပဲအပြန်အလှန်ထိတ်တိုက်တွေ့တဲ့အရာရှိပါတယ် 같이 함께 주님을 위해서 무언가가 어떤 일을 하지 않으면 자기가 어떤 부분이 연약하고 부족한지를 알 길이 없습니다. ဆိုတော့ဒါမဲ့လည်းအဲ့ဒါလည်းပဲအတူတကွပေါ့နော်ပေါင်းဖက်ပြီးတော့မှဟိုဖះအတွက်ပြန်ပြီးတော့မှစက္ကန့်မှုတွေကိုလုံမှပဲကိုကဘယ်အပိုင်းမှာအားနေပါတယ်ဆိုတာပေါ့နော်သိလာတာဖြစ်ပါတယ် 그래서 우리는 서로 부딪히는 가운데 자신이 얼마나 연약하고 부족한 존재인지를 알게 되어가는 거예요. ဆိုတော့အဲ့ကြောင့်မလို့ထိတ်တိုက်တွေ့တဲ့အမှုတွေအဖြစ်ကိုကဘယ်အပိုင်းကအားနေနေတယ်ဘယ်လိုပြင်ဆင်ရမလဲအဲ့ဒါတွေကိုပို့ပြီးသိလာမှာမျိုးစားဖြစ်ပါတယ် 그래서 주님이 우리를 다듬어 가시는 겁니다. ဆိုတော့အဲ့ကြောင့်အဲ့လိုမျိုးနီလန်းနဲ့လည်းဖះကကျုံတို့ကိုပြန်ပြီးတော့ပုံသွင်းပေးနေတာဖြစ်ပါတယ် 자, 훌륭한 조각가가 있습니다. ဆိုတော့အဲ့အတွက်ကြောင့်အရင်ကိုထူးချွန်တဲ့ပေါ့နော်ဗဟုပညာရှင်ရှိရထားလိုက် 이 나무로 작품을 만드는 그 조각가는 나무를 돌로 작품을 만드는 조각가는 그 돌 덩어리를 딱 보면은 그 돌로 보이지 않는 거예요. 그 돌 덩어리가. ဘောနော်ဒီကြောက်တွေကိုပုံဖော်တဲ့ပေါ့နော်ဗဟုပညာရှင်ဆိုရင်လည်းပဲကြောက်တုံးကိုမြင်ပေမဲ့လည်းပဲဒီတိုင်းကြောက်တုံးအနေနဲ့မြင်တာမဟုတ်လေအဲ့ဒါကိုပုံဖော်ပြီးတော့မှပေါ့နော်မြင်တာမျိုးစားဖြစ်ပါတယ် 그 속에 작품을 보는 겁니다. ဆိုတော့ကြည့်လိုက်တဲ့အဲ့ထဲမှာသူ့ဘယ်လိုလက်ရထွင်ရမလဲမြင်ရပြီးသားဖြစ်တယ် 이미 형상을 딱 그려 넣었어요. ဆိုတော့အဲ့တုံးကိုကြည့်ပြီးတော့မှသူကပုံဖော်ထားပြီးသားဖြစ်တယ် 그러나 보통 사람의 눈에는 그냥 돌 덩어리일 뿐이에요. ဒါ 바위 ပေမဲ့ 덩어리일 အဲ့လို 뿐이에요. မျိုးမဟုတ်တဲ့ပုံမှန်သူတယောက်ရဲ့အမြင်နဲ့ကြည့်မယ်ဆိုရင်တော့ကြောက်တုံးကကြောက်တုံးပဲလေ 그러나 ဟုတ်တယ်မလား 훌륭한 조각가의 눈에는 작품으로 보이는 겁니다. ဆိုတော့ဒါပေမဲ့တကယ်ထူးချွန်တဲ့ပညာရှင်ရဲ့အမြင်နဲ့ကြည့်လိုက်မယ်ဆိုလို့ရှိရင်တော့တကယ်လက်ရပေါ့နော်တစ်ခုအနေနဲ့မြင်တာဖြစ်ပါတယ် 자, 우리는 구원을 받았지만 여러 가지 모난 부분들, 연약하고 부족한 부분들이 많이 있습니다. ဆိုတော့ကျွန်တော်လည်းပဲအဲ့တိုင်းပဲကတင်ချင်းရထားတာတော့မှန်ပေမဲ့လည်းပဲဆိုတော့များစွာသောပေါ့နော်ခါတဲ့ဒီပုံမကျသေးတဲ့အရာတွေအားနေပြီးတော့မှလိုအပ်ချက်တွေများ 그래서 စွာရှိ 하나님은 ပါတယ် 교회라고 하는 절구에다가 집어넣는 거예요. ဆိုတော့အဲ့အတွက်ကြောင့်မလို့အသင်းတော်ဆိုတဲ့ပေါ့နော်တခါတဲ့ပုံထွင်းတဲ့အထဲတွေကိုအံကွက်တွေကိုကျွန်တော်ထည့်ထားတာဖြစ်ပါတယ် 절구 아시죠? 절구? 곡식을 찢는 절구. ဆိုတော့ဘောနော်ခါတဲ့ဒီအစားအသောက်တွေထုတဲ့ဟိုဒီဗာကြောက်ဆောက်စုံတဲ့တူတဲ့ຢာမျိုးစား 껍질을 벗기는 အ 거잖아요. ခွန်တွေကိုခွာချတာ 찢는 겁니다. ဆိုတော့အဲ့တဲကိုထည့်မယ် 깨뜨리는 ပြီးတော့ 거죠? ထုမယ်ခြေမယ် 그 교회라고 하는 절구에다가 딱 집어넣는. ဆိုတော့အဲ့လိုမျိုးအသင်းတော်လို့ပြောတဲ့အံကွက်ထဲမှာကိုယ်တွေကိုထည့်မှာဖြစ် 자, ပါတယ် 그래서 다듬어 가시기 시작하는 겁니다. ဆိုတော့ပြီးတော့မှပုံစံသွင်းတော့မှာဖြစ်တယ် 서로가 서로에게 도구의 역할을 하는 거예요. 좋은, 이로운 도구의 역할을 하는 겁니다. အဲ့ဆိုတော့အပြန်အလှန်အထောက်အကူပေါ့နော်အဲ့မှာဖြစ်စေကြမှာဖြစ်ပါတယ် 그러니까 형제자매가 없으면 나의 모습을 몰라요. အဲ့ကြောင့်မလို့ဘေးမှာညီကိုမောင်နှမတွေမရှိရင်ကိုလည်းမသိနိုင်ဘူး 그 돌덩어리를 보고 이미 형상을 딱 그려놓은 이후에 이제 그 형상 이외에 자기가 그려놓은 형상 이외의 나머지 돌들을 필요 없는 돌들을 쳐내기 시작하는 거예요. ဆိုတော့နော်ကြောက်တုံးတုံးကိုကြည့်တယ်ဆိုတော့ပြီးတဲ့အခါမှာစိတ်နဲ့ပုံဖော်လိုက်တယ်ပေါ့နော်အဲ့လိုမျိုးပုံဖော်ပြီးတော့မှမလိုအပ်ဘူးလို့ထင်တဲ့အပိုင်းကိုဖက်ထုတ်လိုက်တာဖြစ်ပါတယ် 아프죠? အဲ့ဆိုရင်နာကျင်တယ်မလား 그런데 그 아픔이 주님이 나를 다듬어가는 작업 중에 계시는 겁니다. ဆိုတော့နော်ဒါပေမဲ့အဲ့ဒီရဲ့နာကျင်မှုอ่ะဆိုလို့ရှိရင်ကိုယ့်ဖခင်ကပြင်ဆင်နေတာဘာလားဆိုတာကိုပေါ့နော်သိရတာဖြစ်ပါတယ် 그래서 결국은 주님이 그려놓은 그리스도의 형상대로 우리를 다듬어 내시는 거예요. ဆိုတော့နော်အဲ့လိုမျိုးနဲ့နောက်ဆုံးမှာဖခင်ကနှစ်သက်တဲ့ပုံစံထွက်လာအောင်ပေါ့နော်ဖခင်ပြင်ဆင်တော့မှာဖြစ်ပါတယ် 그래서 우리는 점점점 하나님의 작품이 되어가는 겁니다. ဆိုတော့အဲ့လိုမျိုးနဲ့ကျွန်တော်ကတဖြည်းဖြည်းဖခင်ရဲ့လက်ရပေါ့နော်ထွက်လာတာဖြစ်ပါတယ် 모난 돌을 이제 그 상류에
그 모난 돌들이 점점점 물살에 휩쓸려서 굴러 내려가면서 하류까지 도착을 하게 됩니다. So ဘောနော်ဟိုတောင်ထိပ်ကနေပြီးတော့မှပုံမကြတဲ့ဘောနော်ကြောက်တုံးလေးတွေရှိတယ်ဆိုတော့အဲ့ဒီအရာတွေတလိမ့်နဲ့ဘောနော်ဆင်းလာပြီးတော့မှအောက်ကျမ်းပြူရောက်လာပါတယ် 그러면은 그 과정 속에서 그 물 속에서 다른 돌들과 막 부딪히면서 모난 것이 깨져가면서 하류에 도착할 때쯤에는 아주 맨들맨들한 그런 정말 갖고 싶은 돌이 되는 거예요. ဆိုတော့ဘောနော်အလိုမျိုးနဲ့ဘောနော်တလိမ့်ချင်းနဲ့ရေထဲထိပါဘောနော်ရောက်သွားလိမ့်မယ်အဲ့လိုမျိုးနဲ့ရောက်သွားတဲ့အချိန်မှာအဲ့ကြောက်ကိုဘောနော်ကြည့်မယ်ဆိုလို့ရှင်ချောမွတ်လာပနေပြီးတော့မှပြန်ပြီးတော့မှသိမ်းသားခြင်းနဲ့ကြောက်ဖြစ်ဘောနော်ပြောင်းသွားတာဖြစ်ပါတယ် 아주 매끄럽고 단단한 돌이 되는 겁니다. ဆိုတော့ဘောနော်ခါရဲချောမွတ်နေပြီးတော့မှခိုင်မာတဲ့ကြောက်တုံးတုံးဘောနော်ဖြစ်နေပါတယ် 결국은 주님은 교회 가운데에서 말씀 가운데에서 성령 가운데서 우리가 붙어만 있으면 그리스도의 날에 주님 앞에 설 때 부끄러운 모습으로 흠도 없고 점도 없는 모습으로 서게 하십니다. ဆိုတော့အဲ့ဒါကြောင့်ပြန်ကြည့်မယ်ဆိုရင်အသင်းတော်ထဲမှာပြီးတဲ့ခါမှာနှုတ်ဘတ်တော်အားဖြင့်ဘောနော်ခါရဲကိုယ်ကိုပြန်ပြီးတော့မှပြင်ဆင်ပေးမယ်ပြီးတော့ဖျားရှိပြန်ရက်တဲ့ခါမှာလည်းပဲအပြည့်အနာစာကင်းတဲ့အသက်တာနဲ့ပြန်ရက်နိုင်အောင်ဘောနော်လုပ်ပေးမှာဖြစ်ပါတယ် 그래서 하나님이 계속 우리를 작업을 하시는데 깨트리고 꺾는 작업을 하시는 거예요. ဆိုတော့အဲ့ဒါကြောင့်ဖျားကကျုံတို့ကိုဇက်တိုက်ဘောနော်ပြင်ဆင်နေတဲ့အလုပ်ကိုလုပ်နေတာဖြစ်တယ်ဖက်ထုတ်တာမျိုးတွေထုခွဲထုတ်ပလိုက်တာမျိုးတွေဘောနော်ရှိမှာဖြစ်ပါတယ် 정말 값비싼 그런 보석들이 있습니다. ဆိုတော့ပြီးတော့အရင်ဈေးကြီးတဲ့ယေရနာတွေရှိပါတယ် 그런데 원석을 그대로 귀한 값을 받지는 못해요. ဆိုတော့ဒါပေမဲ့ငကိုကုံချမ်းတိုင်းပေါ့နော်အဲ့ဒီတိုင်းကြောက်တုံးတိုင်းဆိုရင်တော့ဈေးကြီးကြီးနဲ့မရဘူး 보석을 볼 줄 아는 그 보석 세공업자 손에 들어가게 되면 정말 값진 귀한 그런 보석으로 탄생이 되고 아주 비싼 값에 팔리게 되는 겁니다. ဆိုတော့ဒါပေမဲ့လည်းပဲအဲ့ဒါကိုပေါ့နော်ဒီယေရနာနဲ့ပတ်သက်ပြီးတော့မှကြည်တက်တဲ့ပုံကိုရဲ့လက်ထဲကိုရောက်သွားမယ်ဆိုရင် तू ကသာမွမ်းမှန်ထုတ်ပလိုက်မယ်ဆိုရင်တကယ်ဈေးကြီးတယ်ပေါ့နော်ကြောက်တလုံးဖြစ်သွားတာဖြစ်ပါတယ် 하나님의 손에 들어가면 어떤 원석도 아주 비싼 정말 빛나는 그런 귀한 보석으로 하나님 반드시 바꿔놓으시는 겁니다. ဆိုတော့အဲ့တိုင်းပဲဖျားသခင်ရဲ့လက်ထဲကိုသာပေါ့နော်ရောက်သွားမယ်ဆိုလို့ရှင်ဆိုတော့ဘလောက်ပဲပုံပန်းပေါ့နော်ခါတဲ့ဟိုမကြသေးတဲ့ကြောက်တုံးဖြစ်နေစေတကယ်ကိုအဖိုးတန်တယ်ပေါ့နော်သူတယောက်ဖြစ်ပြောင်းသွားမှာဖြစ်ပါတယ် 하나님은 수천 년 동안 그 일을 해오셨어요. ဆိုတော့ဘုရားသခင်ကအခုလည်းပဲနှစ်ပေါင်းမြောက်များစွာဒီအလုပ်ပဲလုပ်ခဲ့တာဖြစ်ပါတယ် 많은 인생을 다루어 오셨던 ဆို 겁니다. တော့များစွာသောလူသားတွေကိုပြုပြင်မွမ်းမံခဲ့တာဖြစ်ပါတယ် 그래서 하나님의 손에 들어가면은 반드시 정말 존귀한 인생이 되는 겁니다. ဆိုတော့ကြောင့်ဘုရားသခင်ရဲ့လက်ထဲကိုသာရောက်သွားမယ်ဆိုရင်အရန်ကိုအဖိုးတိုက်ကြံတဲ့လူသားပေါ့နော်ဖြစ်သွားမှာဖြစ်ပါတယ် 정말 보석 같은 존재가 되는 거예요. ဆိုတော့တကယ်ကိုကြောင့်မြေရနာနဲ့တူတဲ့လူသားတစ်ယောက်ဖြစ်သွားမှာဖြစ်ပါတယ် 그래서 정말 하나님의 자녀로서 부끄러움이 없는 모습으로 반드시 서게 해주시기 위해서 우리를 단련하시는 일들이 있습니다. ဆိုတော့လူမျိုးဖခင်ရဲ့သားသမီးတစ်ယောက်အနေနဲ့ရှက်စရာကင်းတဲ့အသက်တာနဲ့ပေါ့နော်ဖခင်ရှေ့မှာပြန်ပြီးတော့မှရက်နိုင်ဖို့အတွက်ကျုံတို့ကိုပြင်ဆင်ပေးနေတဲ့အရာတွေရှိရဖြစ်ပါတယ် 그래서 하나님의 능하신 손 아래서 겸손하라. ဆိုတော့ကြောင့်ဖခင်ရဲ့တကူတော်လက်တော်အောက်မှာနှိတ်ချခြင်းရှိပါလို့ပြောတာပါ 하나님의 능하신 손이 있습니다. ဆိုတော့ 능하신 ဖ 손. ခင်ရဲ့တကူတော်လက်တော်ရှိ 그 아래에서 အဲ့ဒီအောက်မှာ 순종함으로 ဆိုတော့နာခံပြီးတော့မှ 계속 그 다스림 가운데 있으면 때가 되면 주님이 높이 드시는 일이 있습니다. ဆိုတော့အဲ့ဒီရဲ့ဖခင်ရဲ့လက်တော်အုပ်စိုးမှုအောက်မှာကိုယ်ရှိနေမယ်ဆိုလို့ရှိရင်အချိန်တန်တဲ့အခါမှာချီးမြှောက်ခြင်းကိုခံရမှာဖြစ်ပါတယ် 자, 그래서 단련하시기 위해서 이 광야를 허락하시는 겁니다. ဆိုတော့နော်ကျွန်တော်ပြင်ဆင်ပြုပြင်ဖို့အတွက်နဲ့ခုနတောဆိုတဲ့အရာကိုထားရတာဖြစ်ပါတယ် 자, 또 광야를 허락하신 이유와 목적이 있습니다. ဆိုတော့ပြီးတော့နောက်ထပ်တစ်ခုဒီတောကိုထားရပေးတဲ့အကြောင်းရင်းရည်ရွယ်ချက်ရှိပါတယ် 자, 자녀가 성장하는 과정 속에서는 부모의 사랑을 그 깊이를 그 넓이를 길이를 높이를 안다고 말하고 노래도 하지만
진정으로 깨닫지 못합니다. 알 수가 없어요. ဆိုတော့တာသမီးတွေကိုပြုစုပြောထောင်ပေးတယ်ပေါ့နော်ဆိုတော့အဲ့လိုမျိုးပြောထောင်ပေးတဲ့အခါမှာတာသမီးတွေကမိဘမြတ်တာကိုသိတယ်လို့ပြောတာမျိုးစားဖြစ်တယ်ဒါပေမဲ့လည်းပဲတကယ်တမ်းလက်တွေ့မှာကျတော့မိဘမြတ်တာရဲ့အတိမ်အနက်အကျယ်ဝန်းဘယ်လောက်ထိရှိတယ်လဲဆိုတာတကယ်တမ်းကျသဘောမပေါက်ပါဘူး 언제 진정으로 그 부모의 그 사랑을 깊이 있게 절절히 마음속 깊이 깨닫고 알게 되고 감사하게 되냐면 ဒါဆိုရင်ဘယ်ချိန်ကာလရောက်တဲ့အခါမှာတကယ်ကိုနဲ့နေစွာနဲ့ပေါ့နော်ဒီမိဘတွေရဲ့မြတ်တာကိုအမှန်တကယ်နားလေသဘောပေါက်လာတယ်ဆိုတော့ 언제일까요? ဘယ်ချိန်လို့ထင်လဲ 내가 내 자녀를 키우면서 마음고생을 좀 해보면 압니다. ဆိုတော့ကိုကသားသမီးမွေးလာတယ်ပြီးတဲ့အခါမှာသူတို့ကိုပြုစုပြောထောင်ပေးရင်းနဲ့မှစိတ်တော်ကရောက်တဲ့အရာတွေရှိလာမယ်အဲ့အချိန်ကျမှသဘောပေါက်တာဖြစ်ပါတယ် 자녀를 놓고 그 자녀를 키워봐야지 드디어 조금씩 진정으로 그 부모에 대한 그 사랑의 깊이와 넓이를 그 길이를 알아가게 되는 거예요. ဆိုတော့ကလေးကိုမွေးရုံနေတော့မကဘူးပြုစုပြောထောင်တဲ့အရာပါပေါ့နော်လုပ်ဖို့လိုတယ်အဲ့ဒါမှပဲအဲ့အချိန်ကျမှမိဘရဲ့မြတ်တာကဘလောက်ထိနဲ့နေပြီးတော့မှကြီးမားကျယ်ဝန်းတယ်လေအဲ့ဒီအရာကိုသဘောပေါက်လာတာဖြစ်ပါတယ် 마찬가지로 우리가 구원받고 바로 천국에 가게 되면 하나님이 우리에게 베풀어 주신 사랑이 얼마나 크고 그 은혜가 얼마나 깊은지를 알 수가 없습니다. ဆိုတော့အဲ့တိုင်းပဲကျုံတို့ကကေတီချင်းရပြီးတော့မှကောင်းကင်နိုင်ငံကိုတန်းပြီးတော့မှဝင်ရတယ်ဆိုလို့ရှိရင်ဒီဖခင်ရဲ့မြတ်တာဘလောက်ထိကြီးမားပြီးတော့မှနှက်နေတယ်လေအဲ့ဒါကိုကျွန်တော်မသိနိုင်ပါဘူး 그냥 3일짜리 감사와 찬양이 되는 거예요. ဘာလို့အဲ့ဒါမျိုးဆိုလို့ရှိရင်3ရက်လောက်ပဲဂျေဇုတင်ပြီးတော့မှချီးမွမ်းပြီးပျောက်သွားအဲ့လိုလူစားမျိုး 자, ပဲဖြစ် 똑같은 찬양을 해도 ဆိုတော့တူညီတဲ့ချီးမွမ်းတဲ့ခြင်းကို 똑같은 ဆိုတာမှန်ပေ 감사의 မဲ့ 내용을 찬양을 해도 ဆိုတော့တူညီစွာပေါ့နော်ဂျေဇုတင်နေဆိုပြီးတော့မှချီးမွမ်းတာမှန်ပေမဲ့ 여호와는 나의 힘이시오. ဆိုတော့ထာဝရဘုရားငါရဲ့ခွာပလာဖြစ်တယ်ငါရဲ့ပေါ့နော် 나의 ခါရဲ့ဘုန်းစီ 구원이시고 ဖြစ်တယ်ငါရဲ့ကယ်တင်ရှင်ဖြစ်တယ် 나의 용사시라는 똑같은 내용의 찬양을 할지라도 ဆိုတော့ငါရဲ့စစ်သူရဲ့တပါဖြစ်တယ်ဆိုပြီးတော့မှတူညီစွာချီးမွမ်းနေတာမှန်ပေမဲ့ 자, 이제 구원받은 지 얼마 안 된 청년이 부르는 찬양과 ဆိုတော့အခုမှကယ်တင်ခြင်းရလာတာဘလောက်မှမကြသေးတဲ့လူငယ်တစ်ယောက်ရဲ့ချီးမွမ်းခြင်းနဲ့ 많은 인생의 환란을 겪어가면서 믿음을 끝까지 지키고 그리고 노년이 되어서 부르는 찬양과 ဆိုတော့လူပွားရဲ့အတွေ့အကြုံများစွာရှိပြီးတော့မှဆိုတော့များစွာတော့ပေါ့နော်ညင်စေခြင်းဒုက္ခတွေရှိပေမဲ့လည်းပဲမိမိရဲ့အသက်တာကိုပေါ့နော်တေချာဆောင်ထိန်လာတယ်အဲ့လိုမျိုးနဲ့တက်ကြီးရွယ်ကိုတယောက်ဖြစ်နေပြီအဲ့လူရဲ့ချီးမွမ်းခြင်းနဲ့ဟာ 그 찬양을 듣는 사람들의 가슴 속의 울림이 똑같겠습니까? ဆိုတော့ပေါ့နော်အဲ့လိုမျိုးလူနှမျိုးရဲ့ပေါ့နော်ချီးမွမ်းတဲ့ခြင်းကိုကြားရတဲ့အခါမှာနားထောင်တဲ့သူတွေကတူညီစွာပဲခံစားရမလား 젊은 청년이 부르는 노래가 훨씬 듣기에는 좋겠죠. ဆိုတော့လူငယ်ဖြစ်တဲ့အတွက်ကြောင့်သူချီးမွမ်းတဲ့အတန်နားထောင်ရင်တော့နားထောင်ရ 즐겁게 တတ်တာ 해줄 수 နိုင်ပါတယ် 있습니다. နားကိုတတ်တာအောင်တော့လုပ်ပေးနိုင်ပါတယ် 그러나 깊이 있는 감동은 주지 못할 ဒါပေ 거예요. မဲ့လည်းတကယ်နဲ့နေတဲ့စိတ်လှုပ်ရှားမှုတော့မဖြစ်ပေါ်စေဘူး 결코 같지 않을 겁니다. ဆိုတော့ဘလို့မှတူညီမှာမဟုတ်ပါဘူး 그래서 광야를 주님은 허락을 하시는 거예요. ဆိုတော့အဲ့အတွက်ကြောင့်မလို့ဖခင်ကဒီတောခန္ဓာရအောင်ပေါ့နော်ခွင့်ပြုပေးတာလည်းဖြစ်ပါတယ် 정말 진정으로 주님을 노래하고 주님을 찬양할 수 있도록 마음속 깊은 곳으로부터 정말 감동과 감격에 어쩔 수 없이 정말 눈물을 줄줄 흘리며 그 구원의 은혜에 감사의 찬양을 부를 수 있는 인생이 될 수 있도록 하시기 위해서 광야를 허락하시는 겁니다. ဆိုတော့တကယ်စစ်မှန်ဖခင်ကိုချီးမွမ်းနိုင်ဖို့အတွက်တကယ်စိတ်နှလုံးသားနဲ့နေစွာနဲ့ပေါ့နော်တကယ်မျက်ရည်ကျပြီးတော့မှဖခင်ကိုပြန်ပြီးတော့မှချီးမွမ်းနိုင်ဖို့အတွက်ဆိုပြီးတော့မှဒီတောခန္ဓာရဆိုတာကိုပေါ့နော်ဖခင်ကခွင့်ပြုပေးထားဖြစ်ပါတယ် 구원의 은혜 속에 얼마나 깊이 있고 얼마나 큰 주님의 사랑과 은혜가 담겨져 있는지를 우리가 광야 생활을 하는 가운데 믿음을 지키며 살아가는 가운데에 우리가 더욱더 깨달아갈 수 있도록 그 더 큰 은혜를 느낄 수 있도록 하시기 위해서 광야를 허락하시는 거예요. ဆိုတော့ဒီကတင်ချင်း
ကျေးဇူးကိုပေါ့နော်ကြည့်မယ်ဆိုလို့ရှိရင်အဲ့မှာတကယ်ကိုနဲ့နေတဲ့ဖခင်ရဲ့ကျေးဇူးပြုမှုတွေကရှိနေတာဖြစ်တယ်လေအဲ့ဆိုတော့ကိုကဒီတော်ခီကိုဖြတ်တဲ့အခါမှာပဲပြီးတော့ကိုယ့်ရဲ့ယုံကြည်ခြင်းကိုစောင့်ထိန်မှပဲအဲ့ဒီရဲ့နဲ့နေမှုတွေကိုသိမှဖြစ်တဲ့အတွက်ကြောင့်ခံစားရမှာဖြစ်တဲ့အတွက်ကြောင့်ပေးပြီးတော့မှခွင့်ပြုတာဖြစ်ပါတယ် 자, 에베소 3장 အဖက်တော့ 자, 18절부터 19절입니다. အငယ်18 19ဖက်ခန်းကြီး3အငယ်18 자, 같이 읽겠습니다. တွေ့တူကဖေဟာ 우리는 모든 성도와 함께 성경을 계속 배우는 가운데 하나님과 우리 구주 예수 그리스도를 아는 지식에서 그리스도의 사랑을 깨달아가고 그리고 더욱더 하나님이 그 은혜 가운데 풍성한 은혜로 말미암아 우리의 믿음을 더욱 강하게 해주십니다. ဆိုတော့ဘာလို့မကြည့်မဲ့ဆိုလို့ရှိရင်ဆိုတော့ကိုကဒီဖရားရဲ့ပေါ့နော်ခါရဒီချစ်ချင်းမြတ်တာကိုဇီသက်ရှင်သူအပေါင်းတို့ကဆိုလို့ရှိရင်ဆိုဘယ်အချိန်မှာပေါ့နော်နားလဲသဘောပေါက်တယ်လာတယ်ဆိုတဲ့အရာဆိုပြီးတော့ဒီဖရားရဲ့ကြွယ်ဝခြင်းထဲမှာရှိနေမှသာလင်ဒီအရာတွေကိုပို့ပြီးတော့မှနဲ့ပေါ့နော်နားလဲလာနိုင်မှာလည်းဖြစ်ပါတယ် 주님의 사랑과 은혜를 깨닫고 아는 만큼 주님을 위해서 살 수가 있어요. ဆိုပြီးတော့ဒီဖရားရဲ့ချစ်ချင်းမြတ်တာကျေးဇူးပြုမှုတွေကိုကိုကသိလာတဲ့အပေါ်မှာမူတည်ပြီးတော့အသက်တာကိုရှောက်လာတာ 머리로 아는 것과 가슴으로 정말 뼈저리게 깨달은 것과는 달라요. ဆိုပြီးတော့ခေါင်းနဲ့သိတာနဲ့ကိုယ်စိတ်နှလုံးသားတကယ်အယိုးရဲ့အထိရောက်သွားပြီးတော့မှသိတာနဲ့မတူပါဘူး 자, 아는 것은 결국은 행하게 되어 있습니다. ဆိုတော့သိတယ်ဆိုရင်လက်တွေ့လှုပ်ဆောင်ပါတယ် 그러나 머리로만 지식적으로 아는 것은 그것은 능력이 되어 나올 수가 없어요. ဆိုတော့ခေါင်းနဲ့ပဲအသိပညာတစ်ခုလိုပဲတက်တယ်ဆိုရင်လက်တွေ့မှာမထွက်လာဘူး 알고 그리고 깨달아야 됩니다. အဲကြောင့်မလို့သိပြီးတော့မှနားလည်ဖို့လိုတယ် 그래서 우리가 주님의 사랑을 깨닫고 점점 알아가는 만큼 주님을 위해서 헌신할 수 있는 거예요. ဆိုတော့အတွက်ကြောင့်ဖခင်ရဲ့မြတ်တာကိုကိုကတကယ်သိပြီးတော့မှနားလည်လာတဲ့အပေါ်မှာမူတည်ပြီးတော့မှလက်တွေ့ပြန်ပြီးပေးဆက်တဲ့အရာတွေကထွက်လာမှာဖြစ်ပါတယ် 자녀들은 어린 나이일수록 굉장히 이기적입니다. 자기만 알아요. ဆိုတော့နော်အခုကလေးတွေကိုကြည့်မယ်ဆိုလဲအဲ့တိုင်းပဲငယ်ရင်ငယ်တယ်လို့ပေါ့နော်ပို့ပြီးတော့မှငယ်တဲ့ကလေးတွေကတကူကောင်းဆန်တယ်ကိုယ့်အတွက်ပဲကိုသိပါတယ် 나밖에 몰라요. သူတစ်ယောက်တည်းအပြင်တခြားသူအတွက်ဆိုမသိဘူး 그게 아이입니다. အဲ့ဒါဘာလဲကလေးတွေဖြစ်တယ် 남의 상대방의 편에 서서 상대방의 마음을 이해하려고 노력하려고 하는 마음이 없어요. ဆိုတော့တစ်ဖက်သူရဲ့နေရာမှာရက်ပြီးတော့မှတစ်ဖက်သူကဘယ်လိုခံစားရမလဲအဲ့စိတ်ကိုနားလည်ပေးဖို့လုပ်တယ်ဆိုတာမရှိဘူး 몸은 어른인데 정신적으로는 어린아이가 있죠. ဆိုတော့ဘောနော်တချို့ကခံနာတော့လူကြီးဒါပေမဲ့သူ့ရဲ့ဘောနော်ဒီစိတ်ပိုင်းဆိုင်ရာအာယုံပိုင်းဆိုင်ရာကလေးရွယ်ပဲရှိပါတယ် 어쩔 때 말하냐면 자기밖에 모를 때 ဆိုတော့ကျွန်တော်ဘယ်လိုမျိုးအချိန်တွေမှာအဲ့စကားအလွယ်တကူပြောတတ်လဲကိုယ့်အတွက်ပဲကိုသိတဲ့သူတွေကိုတွေ့တဲ့အခါမှာ 정말 철저히 자기 중심적일 때 ဆိုတော့လုံးဝကိုယ့်တယောက်စာအတွက်ပဲထက်တွက်တာမျိုးစားလုပ်တယ်ဆိုရင် 상대편에 서서 생각하고 이해하려고 하는 노력이 전혀 없어요. 아예 그런 생각조차도 안 하는 사람이 있습니다. ဆိုတော့တစ်ဖက်သူအတွက်ထက်တွက်ပြီးတော့မှစဉ်းစားပေးတဲ့အရာလဲလုံးဝပေါ့နော်အရှင်းမလုပ်တဲ့သူမျိုး 그러니까 자기 마음대로 자기 하고 싶은 대로 살잖아요. ဆိုတော့ကိုယ်စိတ်တိုင်းကိုလှုပ်ချင်တဲ့အတိုင်းပဲလိုက်လှုပ်ပြီးလိုက်သွားတယ် 아이들이 그러잖아요. ကလေးလည်းအဲ့တိုင်းပဲမလား 자기 하고 싶은 대로 살잖아요. ဆိုတော့သူတို့တွေလှုပ်ချင်တိုင်းပဲလှုပ်နေကြတာလေ 주변에 어떤 그 사람이나 환경을 전혀 의식하지 않습니다. ဆိုတော့ဘေးမှာဘယ်လိုလူအားရှိနေလဲအခုကိုရောက်နေတဲ့ပတ်ဝန်းကျင်ကဘယ်လိုနေရလဲအဲ့ဒါတွေကိုမထက်တွက်ဘူးလေ 그렇게 살아가는 어린 아이들이 있잖아요. ဆိုတော့အဲ့လိုမျိုးကလေးတငယ်တွေအသက်ရှင်တာဖြစ်ပါတ 어른들 ယ် 중에서도 정신적으로는 아주 어린 아이가 있어요. ဆိုတော့ဒါပေမဲ့လူကြီးရွယ်ဖြစ်နေပေမဲ့လည်းပဲအဲ့လုတ်ပုံကင်ပုံတွေကိုကြည့်လိုက်လို့ရှိရင်အဲ့ဒီရဲ့ကလေးတငယ်ရဲ့ဘောနော်စိတ်ပိုင်းပဲရှိရသူရှိပါတယ် 그런데 그 아이가 정상적인 교육을 받고 그러면 점점점 이제 조금씩 상대편에 서서 이해하고 생각하고 말할 줄 알게 되어가는 겁니다. ဆိုတော့ဒါပေမဲ့လည်းပဲဘောနော်ကလေးတငယ်ဖြစ်ပေမဲ့လည်းပဲ
तू อ่ะဗောနော်ခါတဲ့ तू ပုံမှန် तू တင်ယူရမယ့်အရာတွေကိုတင်ယူလာမယ်အဲ့လိုမျိုးနဲ့ဗောနော်အသက်လည်းပဲကြီးလာမယ်ဆိုလို့ရှိရင်ဆိုတော့ပုံမှန်ဗောနော်ခါတဲ့ကို तू ဘယ်လိုမျိုးစားပြုမှုရမလဲဆိုတော့သိလာမှာဖြစ်ပါတယ် 그래서 서로 좋을 수도 서로 웃을 수 있도록 타협할 줄도 알고 양보할 줄도 알게 되는 거예요. ဆိုတော့အဲ့လိုမျိုးနဲ့တစ်ဖက်သူတက်ပါဗောနော်ထက်တွက်ပေးတက်လာတယ်အဲ့လိုမျိုးနဲ့အပြန်အလှန်ပြုံးပြုံးရီရီနဲ့ကြော်လွားသွားလို့ရနိုင်မယ့်အရာကိုလုပ်ပေးသွားတာဖြစ်ပါတယ် 그죠? ဟုတ်တယ်မလား 나만 좋은 게 아니라 ဆိုတော့ကိုတစ်ယောက်တည်းပြောရင် 너도 좋고 나도 좋고 ဟိုဘက်တစ်ဖက်သူလည်းပြောရမယ်ကိုလည်းပြောရမယ် 그렇게 타협점을 찾아갑니다. ဆိုတော့အဲ့လိုမျိုးစားတွဲဖက်သွားနိုင်မယ့်အရာကိုရှာပါတယ် 그죠? ဟုတ်တယ်မလား 그런데 더 성숙하게 되면 ဒါပေမဲ့အဲ့ဒါချက်ပိုရင်းတက် 진짜 လာပြီဆို 어른이 ရင် 되면 တကယ်လူကြီးပီတာပြီဆိုရင်တော့ 이제 섬길 줄 알게 되는 အ 거예요. စစ်ခံပြီးတော့မှာဖြစ်တယ် 차라리 내가 손해를 볼지라도 ဆိုတော့ငါအကျိုးရုပ်ရင်ရုပ်သွားပါစေ 다른 사람의 기쁨을 돕는 자가 되는 겁니다. ဆိုတော့ဟိုဘက်သူဝမ်းမြောက်နိုင်ရတယ်ဆိုတဲ့ပုံစံမျိုး 그런 사람은 성숙한 사람이라고 အဲ့ 그래요. ဒါကိုအရင်ကျက်ပြီးအရွယ်ရောက်ပြီလို့ပြောတာဖြစ်ပါတယ် 자, 그렇게 우리가 육신적으로도 정신적으로 변화되어 가는 것처럼 영적으로도 그렇게 성장해 가야 됩니다. 변화되어 가야 ဆို 됩니다. တော့ကြောင့်ခန္ဓာပိုင်းဆိုင်ရာအရာတော်၎င်းကိုယ့်ရဲ့စိတ်လုံးပိုင်းဆိုင်ရာခံယူချက်တွေလည်းပဲပြောင်းလဲလာဖို့လို့သလိုဝိညာဉ်ပိုင်းဆိုင်ရာလည်းပဲအဲ့လိုမျိုးပြောင်းလဲလာဖို့လိုတာဖြစ်ပါ 그것은 တယ် 주님의 사랑과 은혜를 점점점 삶 속에서 깨달아 갈 때 가능해지는 거예요. ဒါပေမဲ့အဲ့ဒါကဒီဖခင်ရဲ့မြတ်တာဖခင်ရဲ့ကျေးဇူးတွေကိုကိုယ့်ရဲ့အသက်တာမှာပို့ပြီးနားလဲလာတဲ့အပေါ်မှာမူတည်ပြီးတော့ပြောင်းလဲလာတဲ့အရာဖြစ်ပါတယ် 그 주님의 사랑이 얼마나 크고 깊고 놀라운지를 알아갈수록 점점점 이제 이기적인 삶에서 이타적인 삶으로 바뀌어져 가는 겁니다. ဆိုတော့ဖခင်ရဲ့မြတ်တာဘယ်လောက်ထိကြီးမားပြီးတော့မှနဲ့နေတယ်လေပြီးတော့ဘယ်လောက်တောင်မှအံ့ဩဖို့ကောင်းတယ်လေဒါတွေကိုသိလာမှပဲကိုယ့်တယောက်စာအသက်ရှင်ရာနေပြီးတော့မှသူတစ်ပါးအတွက်အသက်ရှင်နေသူဖြစ်လာမှာဖြစ်ပါတယ် 자, 아가서는 술람미 여인과 솔로몬과의 사랑의 노래입니다. ဆိုတော့ဒီရှောလမုန်သချင်းအိတ်ကျမ်းကိုကြည့်မယ်ဆိုရင်ဒီရှုလမိတ်အမျိုးသမီးနဲ့ရှောလမုန်ရဲ့အကြောင်းအရာကိုရေးထားတဲ့သချင်းဖြစ်ပါတယ် 자, 술람미 여인은 교회 또는 성도의 그림자고 솔로몬은 우리 주님의 그림자입니다. ဆိုတော့ဒီရှုလမိတ်အမျိုးသမီးဆိုတာကအသင်းတော်နဲ့ပြီးတဲ့ခါမှာအသက်ရှင်သူပေါ့နော်ကျွန်တော်တို့ရဲ့အသက်တာကိုပြောနေရလဲဖြစ်ပါတယ် 그런데 처음에 술람미 여인은 이기적인 사랑으로 시작이 돼요. ဆိုတော့ဒါပေမဲ့အဲ့မှာကြည့်ရင်အစပိုင်းမှာဒီရှုလမိတ်အမျိုးသမီးကတကူကောင်းဆန်တဲ့ဇယိုင်းနဲ့ပေါ့နော်အဲ့မှာဖော်ပြထားဖြစ်ပါတယ် 그 사랑을 소유하고 싶은 겁니다. ဆိုတော့ပေါ့နော်မေတ္တာကိုလိုချင်တယ် 내 것으로 만들고 싶죠. ဆိုတော့ကိုယ့်အပိုင်ဖြစ်လုပ်ချင်ပါတ 자기 ယ် 중심적으로 사랑하는 겁니다. ဆိုတော့အဲ့ဒါကကိုယ့်ကိုအဓိကထားရဲဆိုတဲ့အရာကိုပြောတာ 나만 좋으면 상대방도 좋을 줄로 생각하는 거예요. ဆိုတော့ကိုပြောရင်ကိုကျင်နဲ့ရင်တစ်ဖက်သူလည်းကျင်နဲ့မယ်လို့ထင်တာမျိုးသား 그래서 나의 사랑하는 자는 내게 속하였다라고 말하는 거예요. 주체가 자기 자신이 되는 겁니다. ဆိုတော့အဲ့အတွက်ကြောင့်ငါချစ်တဲ့သူကငါပိုင်ရမယ်ဆိုလိုတဲ့သဘောကဘာလဲကိုယ့်ကိုအဓိကထားရဲဆိုတဲ့သဘောဖြစ်ပါတယ် 부지런하여 열심히 주님을 섬기고 살아가는 것 아주 중요합니다. ဆိုတော့ဝရိယရှိပြီးတော့မှစူးစမ်းအားထုတ်ပြီးဖះကိုကိုးကွယ်ရဲဆိုတာအရင်အရေးကြီးတဲ့အရာဖြစ်ပါတယ် 그런데 지식이 있어야 돼요. ဒါပေမဲ့လည်းတစ်ခုခုလုပ်တော့မယ်ဆိုလို့ရှိရင်ကိုကဉာဏ်ပညာတော့ရှိဖို့လိုပါတယ် 하나님이 무엇을 원하시는지를 알아야 됩니다. ဆိုတော့ဖះအလိုရှိတာဘာလဲအဲ့ဒါကိုအရင်သိဖို့လိုပါတယ် 하나님 무엇을 기뻐하시는지를 알아야 되는 거예요. ဆိုတော့ဖះကဘာကိုနှစ်သက်တာလဲအဲ့ဒါ 하나님의 뜻이 무엇인지를 알아야 ဖះ 됩니다. ရဲ့အလိုတော့ဘာမှန်းกว่าအရင်သိ 그거를 모른 채 ဒါပေမဲ့အဲ့ဒါကိုကြတော့မသိပဲနဲ့ 이렇게 하면은 기뻐하시겠지, 좋아하시겠지. ဆိုတော့ကိုဒီလိုလုပ်လိုက်လို့ရှိရင် तू ပျော်မှာပါ तू နှစ်သက် 열심히 မှာ 합니다. ပါအဲ့လိုမျိုးနဲ့စူးစမ်းလုပ်တယ် 자기 중심적인 사랑인 거예요. ဒါပေမဲ့လည်းအဲ့ဒါလည်းကိုတစ်ယောက်စာပဲသိတဲ့သူမျိုးစားဖြစ်ပါတယ် 자기는 기쁠 줄 모르겠지만 ဆိုတော့အဲ့လိုမျိုးလုံးနေတော့ကိုတော့ပျော်နေလိမ့်မယ် 자기는 좋을 줄 ကို 모르겠지만 တော့တော့ကောင်းရင်ကောင်းနေ 자, လိမ့်မယ် 그렇게 만약에 사랑을 한다면 어떻게 될까요? ဆိုတော့အဲ့ပုံစံမျိုးချစ်တယ်ဆိုရင်လည်းပဲဘာတွေဖြစ်လာမယ်လို့ထင်လဲ 서로 사랑이 안 되잖아요. အပြန်အလှန်ချစ်တာမဟုတ်ဘူးလေ 그래서 처음에는 자기가 주체가 되고 자기 중심적인 사랑을 해가다가 ဆိုတော့ကြောင့်ဆိုလိုတာကပထမမှာတော့မိမိကိုယ်ကိုယ်ပဲအဓိကထားမယ်ပြီးတော့တကူကောင်းဆန်နေပေါ့နော်ဟိုချစ်ချင်းမြတ်တာတွေဖြစ်နေလိမ့်မ 자, ယ် 시간이 흐르면 흐를수록 점점점 이타적인 사랑으로 바뀌어가는 모습을 봅니다. ဆိုတော့ဒါမဲ့လည်းပဲအချိန်ကြာလာတာနဲ့အများတဖြည်းဖြည်းချင်းနဲ့သူတစ်ပါးပေါ်မှာပေါ့နော်အဲ့လိုမျိုးစားအသက်တာကိုရှောက်လန်းပေးနိုင်တဲ့အရာတွေဖြစ်လာပါတ 내 ယ် 중심적인 사랑이 아니라 내가 사랑하고 있는 대상에
속해서 그분이 원하는 대로 그분의 뜻대로 순종하고 그분이 기뻐하시는 삶을 살아가는 사랑으로 바뀌어가는 거예요. ဆိုတော့ပထမကတော့ကိုယ့်ကိုယ်အဓိကထားပြီးတော့မှပေါ့နော်ချစ်တာဖြစ်လိမ့်မယ်ဒါပေမဲ့နောက်ပိုင်းလဲကြာတော့တဖြည်းဖြည်းနဲ့ကိုချစ်တဲ့သူပေါ်မှာမူတည်ပြီးတော့မှသူ့အလိုရှိတဲ့အရာသူဖြစ်ချင်တဲ့အရာတွေကိုကွာနာခံပြီးတော့မှလိုက်လျှောက်ပေးတဲ့ဘက်နဲ့ပေါ့နော်ချစ်တော်မှာဖြစ်ပါတယ် 이제 나는 나의 사랑하는 자에게 속하였다고 말합니다. ဆိုတော့အဲ့အတွက်ကြောင့်မလို့ယခုငါဆိုလို့ရှိရင်ငါ့ကိုချစ်တဲ့သူကစိုင်နေဆိုပြီးတော့မှပြောတာဖြစ်ပါတယ် 자, 아가서 3장 ရှောလမုန်သခင်3ကြည်အောင် 16절. ငယ်16 자, 여기는 나의 사랑하는 자에게는 내게 속하였다라고 말하죠. 3장 16절. 3장 2장 죄송합니다. 2장 16절입니다. ခန်းကြီးနှစ်နော်ခန်းကြီးနှစ်အငယ်16ဖြစ်ပါတယ် 2장 16절. 자, 같이 읽겠습니다. ဖတ်ကြည့်အောင် 자, 내가 먼저 나옵니다. ဆိုတော့ဒီမှာငါဆိုတာအရင်လာပါတယ် 그리고 내게 속했다고 말합니다. ဆိုပြီးတော့ငါစိုင်နေဆိုပြီးပြောထားတယ် 자, 아가서 7장 보겠습니다. ဆိုပြီးတော့ရှောလမုန်သခင်ခုနှစ်ကိုဆက်ကြည့်အောင်ခန်းကြီးခုနှစ် 10절. အငယ်30 자, 같이 읽겠습니다. အတူတူကဖတ်ရအောင် 이제는 나는 나의 사랑하는 자에게 속했다라고 고백을 합니다. ဆိုတော့အခုကျတော့ဘယ်လိုဖြစ်သွားပြီလဲငါချစ်ရသခင်ကငါ့ကိုစိုင်နေဆိုပြီးတော့မှပေါ့နော်ပြောင်းသွားတာဖြစ်ပါတယ် 그래서 우리가 주님의 사랑과 그 은혜를 깨달아 가는 만큼 점점점 주님께로 가까이 속해서 주님을 사모하는 마음으로 살아갈 수 있게 되는 거예요. ဆိုတော့ဘောနော်ကိုကဖခင်ရဲ့ဒီမြတ်တာကိုဘောနော်ပို့ပြီးတော့မှသိပြီးတော့နားလည်လာတဲ့ပုံမှာမူတည်ပြီးတော့မှပို့ပြီးတော့ဖခင်နဲ့ဆိုင်တဲ့သူဘောနော်ဖြစ်သွားမှာဖြစ်ပါတယ် 그런데 여전히 어린아이에 머물러 있는 사람이 있다라는 겁니다. ဆိုတော့ဒါပေမဲ့အဲ့လိုမျိုးဖြစ်လာရမှာမှန်ပေမဲ့ငကိုအတိုင်းကလေးရဲ့အမူအကျင့်တွေပဲရှိနေတဲ့သူတွေကလည်းရှိတာဖြစ်ပါတယ် 그래서 광야를 그래서 허락하시는 거예요. ဆိုတော့အဲ့ဒီအတွက်ကြောင့်မလို့ဒီတောခန္ဓာရဆိုတာကိုဘောနော်ခွင့်ပြုထားရလည်းဖြစ်ပါတယ် 자, 그리고 또 하나의 이유는 아까 우리 로마서 8장 17절 18절 읽어본 것처럼 하나님께서 왜 곧 광야를 허락하시냐면 상급과 영광을 주시기 위해서다라는 ဆို 겁니다. ပြီးတော့တစ်ခုကခုနယောမ8အငယ်18မှာဖတ်ခဲ့တဲ့အတိုင်းပဲကျွန်တော်တို့ဘာကြောင့်ဒီတောခီးကိုဘောနော်ခွင့်ပြုတယ်လဲဆိုလို့ရှိရင်ဆုလက်တွေဘုံတွေတွေခံစားရဖို့အတွက်ခွင့်ပြုတယ်ဆိုပြီးပြောတာပါတယ် 자, 이 세상에서 주님을 위해서 살 수 있는 기회를 주신 거예요. ဆိုတော့ဒီလောကထဲမှာနေနေတာမှန်ပေမဲ့လည်းပဲဖခင်အတွက်အသက်ရှင်နိုင်တဲ့အခွင့်အရေးပေးတာဖြစ်ပါတယ် 우리가 주님의 사랑을 고백하고 또 그 믿음을 지키고 살아가는 가운데 주님과 복음에서 살아가는 모든 것들을 주님은 다 기억하시고 상급과 영광으로 갚아주시기 위해서 영광을 주시기 위해서 광야를 허락하시는 겁니다. ဆိုတော့ကျွန်တော်ဖခင်ရဲ့မြတ်တာကိုနားလည်ပြီးတော့မှပြီးတော့အဲ့ဒီပုံမှာမူတည်ပြီးတော့မှပြန်ပြီးတော့အသက်တာကိုရှောက်လန်းနေအဲ့ဒီຢာတွေအားလုံးကိုဖခင်ကအောက်မေ့ထားပြီးတော့မှဆုလက်တွေဘုံတွေကိုပေးကျင်တာဖြစ်တယ်လေအဲ့ဒီအတွက်ကြောင့်ဒီတောခီးကိုခွင့်ပြုပေးထား 자, 지극히 작은 소자에게 내 이름으로 냉수 한 그릇 대접한 것도 결단코 상을 잃지 않게 기억하시고 상을 주신다는 거예요. 영광을 주신다는 거예요. ဆိုပြီးတော့ငယ်ဆုံးသောသူတယောက်ပေါ်မှာရေအေးတစ်ခွက်ကိုပေါ့နော်တိုက်လိုက်တယ်အဲ့ဒီအရာကိုတော့မှဖခင်ကမှတ်သားထားပြီးတော့မှစုအနေနဲ့ပြန်ပြီးတော့ဆက်ပေးမယ် 자, 우리가 믿음을 지키기 위해서 또 복음을 전하는 가운데 많은 시험과 환란을 겪게 되고 정말 때로는 많은 눈물을 흘리며 그러면서도
정말 주님을 시인하며 살아가는 그런 날들이 있습니다. ဆိုတော့ကျွန်တော်ယုံကြည်သူတက်တာကိုပေါ့နော်စောင့်ထိန်ပြီးတော့မှတက်ရှင်တဲ့အခါမှာများစွာသောဒုက္ခအခက်အခဲတွေရှိမယ်မျက်ရည်ကျတဲ့ရက်တွေလည်းများစွာရှိနိုင်ပါတယ် 그 주님 기억하시고 반드시 다 그 눈물을 씻어주실 뿐만 아니라 더 큰 것으로 상 주신다라는 거예요. ဆိုတော့အဲ့ဒါတွေအားလုံးကိုဘုရားကအောက်မေ့ပေးပြီးတော့မှပြန်ပြီးတော့မှစေကြောပေးမှဖြစ်တယ်ပြီးတော့အဲ့ဒါရင်တော့မကဘူးကိုယ့်ပေါ်မှာဆုလက်ပါပေါ့နော်ပြင်ဆင်ပေးထားဖြစ်ပါတယ် 그래서 이 시간을 허락하신 겁니다. ဆိုတော့အဲ့ဒီအတွက်ကြောင့်မလို့ဒီလိုမျိုးအချိန်တွေကိုဘုရားကခွင့်ပြုပေးထားဖြစ်ပါတယ် 그래서 우리가 왜 이런 광야를 주셨는지 그 이유를 알게 되면 정말 감사로 또 찬양으로 우리가 그 광야길을 주님과 동행하는 가운데 주님 손잡고 그 천성을 향해서 한 걸음 한 걸음 확신 있게 우리가 살아갈 수 있을 거라고 생각합니다. ဆိုတော့ကြောင့်ပေါ့နော်ကျွန်တော်ကဘာကြောက်ဒီတော့ခီကိုပေါ့နော်ခွင့်ပြုထားတာလဲအဲ့ဒီရဲ့အကြောင်းညွှန်းသာသိမယ်ဆိုလို့ရှိရင်ဆိုကွာဖះနဲ့အတူပေါ့နော်ဖះရဲ့လက်ကိုတွဲပြီးတော့မှတလန်းချင်းကိုလည်းပဲကျွန်တော်ကတေချာလျှောက်လန်းသွားနိုင်မှာပဲပေါ့နော်ဖြစ်ပါတယ် 자, 이 코스를 생각해 보면 자, 결국은 가나안인데 하나님은 이 마라를 통과케 하고 광야 중에 마라를 통과케 하고 그 다음에 인도하신 곳이 엘림이었다라는 사실을 알게 되는 거예요. ဆိုတော့နော်ပြီးတော့အဲ့ဒီလမ်းကြောင်းပေါ့နော်ပြန်ပြီးတော့မှစဉ်းစားမယ်ဆိုဥတီနေတာတော့ခါနန်ပြီးမှန်တယ်ဒါပေမဲ့လည်းပဲအခုအဲ့မတိုင်ခင်မှာမာရာကိုအရင်ပေးတွေ့တယ်ဒါပေမဲ့မာရာကိုဖြစ်လက်ဖြစ်ပြီးသွားတော့အေလိမျိုးဆိုတာကိုပေါ့နော်တွေ့ရမှာဖြစ်ပါတယ် 그러니까 하나님의 목적지는 최종 목적지는 물론 가나안인데 그러나 이 마라가 목적지가 아니었고 마라를 통과케 하셔서 엘림으로 인도하시려고 했던 겁니다. ဆိုတော့နော်တောင်ဆောင်ပန်းနိုင်ရတော့ခါနန်ပြည်ရတော့မှန်တယ်ဒါပေမဲ့တန်ပြီးတော့ခါနန်ပြည်ကိုဖះပို့တာမျိုးမဟုတ်ဘဲနဲ့ဂျားထဲမှာမာရာဆိုတာကိုတွေ့စေတယ်ပြီးတော့အေးလိန်ကိုလည်းပဲတွေ့စေတာမျိုးစားဖြစ်ပါတယ် 마라는 정말 쓰디쓴 먹지 못할 쓴물의 우물이었고 ဆိုတော့နော်မာရာဆိုတာကဘာလဲဆိုလို့ရှိရင်ဘလို့မှတောက်သုံးလို့မရတဲ့တအားကိုခါတီးတဲ့ရေပေါ့နော်အဲ့ဒီနေရာထွက်တဲ့ပေါ့နော်နေရာဖြစ်ပါတယ် 엘림은 종려나무 70그루가 있는 정말 모든 갈증을 모든 문제를 해결해 줄 수 있는 그런 그 풍성한 그 시원한 물이 있는 곳이었습니다. ဆိုတော့ဒါပေမဲ့အဲ့ဒီအေးလိန်ရွာမှာကျတော့ဘောနော်စွန်ပလွန်ပင်အပင်80လောက်ဘောနော်ရှိနေတယ်ဆိုတာကအရန်ကိုဘောနော်အေးမြတဲ့ရေတွေဒါလည်းဘောနော်ကိုတောက်သုံးပြီးတော့မှကျင်းနဲ့ရောက်ရဲသွားနိုင်တဲ့ရေတွေရှိနေတဲ့အရက်ဖြစ်ပါတယ် 마라가 즐거움이고 기쁨이라면 엘림이 즐거움이고 기쁨이라면 ဆိုတော့ဘောနော်အေးလိန်ကဝမ်းမြောက်ပျော်ရွှင်ခြင်းလို့ဘောနော်ပြောမယ်ဆိုရင် 자, 쓴물 이 마라는 정말 우리가 원치 않는 그런 슬픔, 고난 뭐 이런 것들이 될 수 있을 겁니다. အဲ့ဆိုရင်မာရာကျတော့ခါတီးတဲ့ရေဆိုတော့ကျုံတို့မလို့ခြင်းမတောင်းတတဲ့ဘောနော်စိတ်ပစ်စရာအရာတွေလို့ပြောလို့ရပါတယ် 그런데 가난에 이르기까지 계속 마라와 엘림이 반복돼요. ဆိုတော့ဒါပေမဲ့ခါနန်ပြည်ကိုမဝင်ခင်အထိဘာကိုတွေ့ရလဲဆိုရင်မာရာကိုတွေ့လိုက်အေးလင်ကိုတွေ့လိုက်နောက်မာရာတွေ့လိုက်အေးလင်တွေ့လိုက်နဲ့ 자, 그것이 광야길인 겁니다. ဆိုတော့အဲ့ဒီအရာကတော်ခီလမ်းပဲဖြစ်ပါတယ် 마라를 만나면 불평하고 원망하고 အဲ့ဆိုတော့လူတွေကမာရာဆိုတဲ့အရာကိုတွေ့ရင်အပြစ်တင်မြည်တမ်းတယ် 엘림을 만나면 언제 그랬냐는 듯이 또 헤헤헤 하고 ဆိုတော့နောက်ပြီးလေပြီးရောအေးလင်ကိုတွေ့လဲတွေ့ရောအဲ့ तू ကဘယ်တော့ကလုတ်ခဲ့တယ်လဲဆိုတဲ့ပုံစံမျိုးနဲ့တဟဲပြန်လို့ပြန်ရော 자, 이게 지나가는 과정이라는 겁니다. 지나가는 과정. ဆိုတော့ဒါပေမဲ့ဒါတွေကဖြတ်တန်းသွားရတဲ့အရာတွေပဲပေါ့နော်ဖြစ်ပါတယ် 우리 최종 목적지가 아니에요. ဆိုတော့ကျွန်းတို့နောက်ဆုံးကိုတွေ့ရမယ့်အရာမဟုတ်သေးဘူးလေ 그 주어져 있는 그 환경에 따라서 우리의 마음이 오르락 내리락 해서는 이 광야길을 하나님이 원하시는 모습대로 잘 통과하지 못할 겁니다. ဆိုတော့ကေဝီကိုရင်ဆိုင်ရတဲ့အခြေအနေပေါ်မှာမူတည်ပြီးတော့မှ
ကိုစိတ်ကပေါ့နော်အနေမြင့်နေအရန်ကိုဖြစ်နေမယ်ဆိုလို့ရှင်ဆိုဖခင်ကကိုပို့ခြင်းနဲ့ပန်းနိုင်အထိကိုကဖျောက်ဖြူနဲ့သွားနိုင်မှာမဟုတ် 자, 신앙이 어릴 때, 구원받지 얼마 안 됐을 때는 그럴 수 있어요. ဒါပေမဲ့အသက်တာကနှုတ်ငယ်တဲ့ကယ်တင်ချင်းရတာမကြသေးဘူးဆိုရင်တော့အဲ့လိုမျိုးတွေဖြစ်နိုင်ပါတယ် 엘림을 만나면 쫙 그래프가 이렇게 올라갑니다. ဆိုတော့နော်အေးလိန်ကိုတွေ့လဲတွေ့ရောဥမာ grab နဲ့ဆွဲမယ်ဆိုလို့ရှိရင်အပေါ်ထောင်တက် 여호와는 ပါတယ် 나의 노래시요 나의 구원이시라. ဆိုတော့အဲ့ဒီခါမှာကျတော့အာထာဝရဘုရားငါရဲ့ပေါ့နော်ခါတဲ့ကိုချီးမွမ်းရငါရဲ့ 여호와를 ဘွယ်ကဖြစ်တယ် 찬양하라. ဆိုတော့ထာဝရဘုရားကိုချီးမွမ်းကြ 그런데 마라를 만나면 ပြီးလဲပြီးတော့မာရနဲ့တွေ့လဲတွေ့ရော 원망하고 불평하고 တန်းပြီးတော့မှအပြစ်တင်ပြီးညှင်းညူတော့တာပဲ 이럴 거면 왜 빨리 나를 구원하셨을까? ဆိုတော့ဒီလိုမျိုးစားပေးတွေ့မယ်ဆိုရင်ဘာဖြစ်လို့စောစောကဲတည်းချင်းပေးတာလဲ 하나님은 도대체 내 인생에 관여는 하시는 걸까? ဆိုတော့ဘုရားသခင်ကငါ့ကိုသမင်သက်သက်ဒီတော့ကန်နေရအောင်ပေးတွေ့တာလား 자, 그렇게 되다가도 점점점 그래프가 어떻게 돼야 돼요? 줄어들어야 되겠죠. 그 간격이. ဆိုတော့ဒါမဲ့ဒါကိုယ့်သက်တာနှုတ်ငယ်တဲ့အချိန်မှာအဲ့လိုမျိုးဖြစ်နိုင်တယ်လေဒါမဲ့အဲ့လိုမျိုးဖြစ်ရနေပြီးတော့မှနောက်ပိုင်းကိုယ့်ရဲ့အသက်တာပိုင်းဆိုင်ရာကိုဇရာဆွဲမယ်ဆိုရင်ဘယ်လိုပုံဖြစ်ရမှာလဲအဲ့ဒါတွေညှော့သွားမှာမလား 그죠? ဟုတ်တယ်နော် 근데 구원받은 지 뭐 5년, 10년 다 같았는데도 ဆိုတော့ဒါမဲ့ကတင်ချင်းရတာ9နှစ်ရှိနေပြီ10နှစ်ရှိနေပြီ 여전히 그래프가 막, 자, 이래 되면 안 되겠죠. 그죠? ဆိုတော့နော်ငကိုအတိုင်းမဲ့အဲ့ grab ကိုဆွဲလိုက်နှိပ်လိုက်မြင်လိုက်နှိပ်လိုက်မြင်လိုက်အဲ့လိုမျိုးတွေတအားပြင်းထန်နေမယ်ဆိုရင်ဘယ်ဖြစ်မလဲဟုတ်တယ်မလား 환경에 영향을 받지 않는 무엇이 있든지 없든지 간에 부족하든지 많든지 간에 그런 영향을 받지 않는 일정한 그런 모습이 되기를 주님이 기뻐하실 겁니다. ဆိုတော့နော်အဲ့လိုမျိုးပုံဝင်ခြင်းရဲ့ရိုက်ခတ်မှုကိုမခံရတယ်ပေါ့နော်အခြေအနေမျိုးစားလေကိုယ့်ရဲ့စိတ်တဘောကဘာပဲဖြစ်လာပါစေတပြေးညီတွေပဲသွားနေတဲ့အရာအဲ့ဒါကိုဖျားလို့ချင်တာဖြစ်ပါတယ် 자, 전도서 7장 ဒုဒေသနာခုနှစ် 자, 13절 14절 ငယ်73 14 자, 같이 읽겠습니다. တွေ့ရင်တူကဖျား 결국 이 광야 생활은 형통한 날과 공고한 날이 겸해서 계속 지나가는 길인 겁니다. ဆိုတော့ကြောင့်ဒီတော်ခီလန်ကိုသွားတဲ့အခါမှာကောင်းစားခြင်းနဲ့ဆင်းရဲခြင်းဟာတက်လက်စီဖြစ်နေမှာဖြစ်ပါတယ် 그런데 어떻게 하면은 그럼에도 불구하고 일정한 패턴을 그리는 그런 하나님 앞에 내 마음을 지키고 그런 신앙생활을 할 수 있을까? ဆိုတော့ဒါပေမဲ့အဲ့လိုမျိုးတွေဖြစ်နေပေမဲ့လည်းခုနကလိုကောင်းစားတဲ့အရာတွေဆင်းရဲတဲ့အရာတွေအဲ့ဒါတွေကဘလို့ပဲဖြစ်နေပါစေကိုယ့်ရဲ့ဇရာကတပြေးညီတဲ့သွားနေတဲ့ line ပေါ့နော်ဖြစ်ဖို့အတွက်ဆိုလို့ရှိရင်ဘယ်လိုလုပ်ရမလဲ 자, 날씨가 좋은 날도 있으면 흐린 날도 있기 마련이잖아요. ဆိုရာသီဥတုတောင်မှဘောနော်တာယာတဲ့နေ့ရှိသလိုဘောနော်မတာယာတဲ့နေ့လည်းရှိတာပဲ 길을 가다 보면 오르막도 있는가 하면 내리막도 나오게 마련입니다. ဆိုကျွန်တော်ကလမ်းသွားတဲ့ခါမှာလည်းပဲဘောနော်အကွေးကောက်တွေလည်းရှိတယ်ဂုံတက်တွေဂုံစင်းတွေလည်းရှိပါတယ် 꽃길을 지나가면 또 둘짝박도 나오기 마련이에요. အဲဆိုတော့ပန်းခင်းတဲ့လမ်းကိုဖြတ်သွားပြီးတော့နောက်ဂျိုက်တွေကိုတွေ့ရင်လည်းတွေ့ရမှာ 자, 그래서 우리가 엘림과 마라에 따라서 울고 웃고 할 것이 아니라 အဲကြောင့်မလို့ကျွန်တော်ကအေးလိန်ကိုတွေ့လို့မာရကိုတွေ့လို့ငိုလိုက်ရီလိုက်အဲ့လိုမျိုးဖြစ်နေမယ်ဆိုဘယ်ဖြစ်မလဲ 항상 우리는 위를 바라보고 살아가야 됩니다. ဆိုကျွန်တော်တခုခုဆိုရင်အထက်ကိုမျှော်ကြည့်ပြီးတော့မှအသက်ရှင်နေသူတွေဖြစ်ဖို့ 자, လိုပါ 아버지와 တယ် 아들이 사냥을 나갔는데 짐승을 한 마리도 잡지 못한 채 밤이 깊어졌고 폭풍우를 만났어요. 심한 폭풍우를 만났습니다. ဆိုတော့နော်ဖခင်နဲ့ဘနော်သူ့ရဲ့သားဆိုလို့ရှိရင်အမဲလိုက်ထွက်တာပေါ့နော်ဒါပေမဲ့အမဲကောင်တကောင်မှမရဘဲနဲ့အဲ့မှာလေပြင်းမုန်တိုင်းနဲ့ရင်ဆိုင်ရတာဖြစ်ပါတယ် 그래서 그 심한 폭풍우를 피해서 이리저리 헤매다가 동굴을 만났어요. 깊은 동굴에서 하룻밤을 지내게 됐습니다. ဆိုတော့အဲ့လိုပြင်းထန်တဲ့လေပြင်းမုန်တိုင်းတွေနဲ့ရင်ဆိုင်ရပြီးတော့မှဆိုတော့နော်ဟိုသူတို့သွားရင်းနဲ့မှဂူရူဂူကိုတွေ့တဲ့အတွက်ကြောင့်အဲ့ထဲမှာဝင်ပြီးတော့မှတညအိတ်ခဲ့ပါတယ် 자, 그런데 그 다음 날 아침에 언제 그랬냐는 듯이 폭풍우는 온데간데 사라지고 맑은 새 아침이
탁 밝았습니다. So alone now tane apio thole thwajiyo maniya alunyo longwa ma phit khe de bo no ni lu myo sa longwa taya niya myo sa. 그때 아들이 말했습니다. 에지마 다 lu myo pyo lai de. 어제 그렇게 심하게 폭풍을 치는 그날에 하나님은 어디 계셨죠? So no maniya li pyin mong nai ta ja yauk de ai ni no phya thakyan be twa ni lo le. 그때 아버지가 So 말했습니다. aphe ya pyan pyo de. 오늘 이렇게 맑게 갠 아침을 준비하고 계셨단다. So ara ga di lo myo taya de ni phit la bo twat phya ka maniya pyin sin ni de so pyo lai ba de. 자, 말라기를 끝으로 그 다음에 나오는 성경이 신약 마태복음이죠. So Malachi censa asong tat ma nauk de athit sa la da ba le mat the ma 자, la. 그런데 이 신약과 구약 사이를 암흑 시대라고 말합니다. So da me di dhamma haung kala ne dhammatik kala ye ja shi ye 자, bo 그 no. 기간이 Ai chin maung mai ne kala chi ba 400년이었어요. de. So ai kala le nit paung 왜 400 암흑 시대라고 말하냐면 So ai kala ko ba phit lo maung mai de kala lo khaw le so yin. 하나님이 침묵하신 기간이라 해서 암흑 시대라고 말합니다. So phya thakhin ya nyein wo tai sai swa ni ne de kala phit de atwat jaw ai kala maung mai ne kala lo khaw ba de. 자, 400년 그 긴 시간 동안에 하나님은 침묵하셨습니다. 하나님은 무엇하고 계셨을까요? So da so yin nit paung 400 lauk ka nyein wo pi tai sai ne. Da so ai chain ma phya ka ba ri long ne de le. 바로 생명의 구주이신 예수 그리스도를 보내실 준비를 하고 계셨던 거예요. So အသက်ရဲ့ကယ်တင်ရှင်ဖြစ်တဲ့သခင်ယေရှုကိုဆေလို့ဖို့အတွက်ပြင်ဆင်မှုတွေလုပ်နေတာဖြစ်ပါတယ်။ 아버지가 선물을 사가지고 왔습니다. So ဖခင်ကလက်ဆောင်ဝယ်ပြီးပြန်လာတယ် 그 아들이 너무너무 기뻐하는 거예요. ။အဲဆိုတော့သားအဲ့ဒါကိုတွေ့ပြီးတအားဝမ်းသာတယ် 아버지 손에서 선물을 팍 채가서 자기 방으로 쏙 들어가 버렸습니다. ။ So ပြီးတော့ဖခင်ရဲ့လက်ထက်ကလက်ဆောင်အတင်းယူလိုက်ပြီးတော့မှသူ့အခန်းထဲကိုပြန်သွားပါတယ်။ 그런데 다른 아들은 ဒါပေမဲ့နောက်ထပ်သားကြတော့ 선물을 줬는데 So လက်ဆောင်ကိုပေးတာမှန်ပေမဲ့ 너무 기뻐하는 겁니다. တအားပျော်တယ် 아버지에게 달려가서 아버지 품에 안겼습니다. ။ဆိုတော့ဒါပေမဲ့သူကဘာအရင်ဆုံးလုပ်လဲဆိုရင်ဖခင်စီကိုပြေးသွားပြီးတော့မှဖခင်ကိုအရင်ဆုံးပွေ့ဖက်ပါတယ်။ 자, 한 아들은 선물을 보고 선물을 기뻐한 거예요. ဒါပေမဲ့တယောက်ကကြတော့လက်ဆောင်ကိုပဲကြည့်ပြီးတော့အဲ့လက်ဆောင်ကြောင်းနဲ့ပဲပြောတယ် 그러나 한 아들은 선물을 주신 아버지를 기뻐한 겁니다. ဒါပေမဲ့နောက်ထပ်သားတယောက်ကကြတော့လက်ဆောင်ထက်အဲ့ဒါကိုပေးတဲ့ဘုရားသခင်ကြောင်းနဲ့ဝမ်းမြောက်တာဖြစ်ပါတယ် 하나님이 나의 노래십니다. ဆိုတော့အဲ့တိုင်းပဲဘုရားသခင်က 나의 ကိုယ့်ရဲ့ 힘이십니다. ခွန်အားဖြစ်ပါတယ် 그분이 나의 구원자셔요. ဆိုတော့ပြီးတော့သူကကိုယ့်ရဲ့ကယ်တင်ရှင်ဖြစ်တယ် 우리의 찬양과 경배의 대상이 되실 분은 오직 주님 한 분뿐입니다. ဆိုတော့ဘောနော်ကျွန်တော်ချီးမွမ်းပြီးတော့မှချီးမြှောက်တဲ့ပုဂ္ဂိုလ်ဆိုရင်ဘုရားသခင်တပါး 자, လေးပဲရှိတာဖြစ် 마귀는 ပါတယ် 보암직하고 먹음직하고 지혜롭게 함직한 것으로 하나님을 향한 우리의 마음과 시선을 빼앗으라고 온갖 일을 행합니다. ဆိုတော့ဘောနော်ဒါပေမဲ့စာရမဏကတော့ဒီစားခြင်းစပွဲအရာပေါ့နော်တခါတည်းကြည့်လို့ကောင်းတဲ့အရာပြီးတဲ့ခါမှာမမာနတက်စေတဲ့အရာအဲ့ဒါရင်းနဲ့ကျွန်တော်စုံစမ်းမယ်ပြီးတဲ့ခါမှာဖះချံအောင်မတိုးဝင်အောင်လုပ်မှာဖြစ်ပါတယ် 자, 우리는 악한 자, 이 마귀에게 속지 말아야 됩니다. ဆိုတော့အဲ့အတွက်ကြောင့်ကျွန်တော်ကဒီမိုက်မဲတဲ့စာရမဏနဲ့ဆိုင်တဲ့သူတွေဖြစ်မယ် 자, ဆိုဖြစ်ပါ 우리에게 있는 ဘူး 선악과 시험에서 오직 한 분께만 나의 마음과 시선을 빼앗겨야 될 겁니다. ဆိုတော့ဘောနော်ခါတဲ့ဒီကောင်းကောင်းသိကျွမ်းရအသီးနဲ့ပတ်သက်တဲ့နေရာမှာလည်းအဲ့တိုင်းပဲလေဆိုတော့ကိုယ့်အပေါ်မှာအရာအလုံးပေးထားတဲ့ဖះချံမဲ့အာယုံဆက်ရမှာဖြစ် 자, ပါတ 우리의 ယ် 마음과 시선을 오직 주님께만 고정시켜야 될 겁니다. ဆိုတော့အဲ့တိုင်းပဲကျွန်တော်ရဲ့စိတ်နှလုံးသားကျွန်တော်ရဲ့အလုံးစုံကလည်းပဲဖះကိုပဲအာယုံစိုက်နေဖြစ် 자, ဖို့လို 시편 ပါတယ် 39편입니다. စာလံ39 39편 7절. စာလံ39အငယ်9 자, 같이 읽겠습니다. တွေ့ရင်တူတူကဖះ 자, 오직 나의 소망은 주께만 있나이다. ဆိုတော့ငါရဲ့မျော်လင့်ရာဆိုလို့ရှိရင်သခင်ထံမှာသာရှိရဲဆိုတာဖြစ်ပါတ 그 ယ် 무엇이 내 소망이 될 수 있을 만한 것은 하나도 없습니다. ဆိုတော့တခြားအရာတွေကဟိုကိုယ့်ရဲ့မျော်လင့်ခြင်းလို့ပြောလို့ရတဲ့အရာတစ်စုံတစ်ခုမှမရှိ 우리의 ပါဘူး 마음을 빼앗길 만한 것이 이 세상에 하나도 없습니다. ဆိုတော့ကျွန်တော်ရဲ့စိတ်ကိုလူယူလို့ရတဲ့အရာကဒီလောကမှာတစ်ခုမှမရှိပါဘူး 전눈질 할 만한 것이 이 세상에 하나도 없습니다. ဆိုတော့ကျွန်တော်ကဒွိရဖြစ်နေစရာအကြောင်းလည်းပဲဘာတစ်ခုမှမရှိဘူး 오직 주께만
우리가 집중해야 됩니다. ဆိုတော့သခင်ဖျားကိုပဲကိုတော်ကိုပဲအာယုံစိုက်တာဖြစ်ဖို့လိုပါတယ် 자, 시편 57편 ဆာလ50ခွန် 7절. အငယ်ခုနှစ် 자, 같이 읽겠습니다. ငယ်ခုနှစ်အတူတူကဖျား 오늘날 너희가 섬길 자를 택하라. 나와 내 집은 오직 여호와 하나님만 섬기겠노라. ဆိုတော့ယနေ့သင်တို့ကိုးကွယ်ရမယ့်အရှင်ကိုရွေးချယ်ပါငါနဲ့ငါရဲ့အိမ်သူအိမ်သားတွေကထာဝရဘုရားကိုသာကိုးကွယ်မယ် 그분만이 나의 평생의 소망이시다. ဆိုတော့သူတစ်ပါးနဲ့တာလင်းငါရဲ့ထာဝရမျှော်လင့်ရဖြစ်တယ် 그렇게 확정된 마음 가운데 주님이 주시는 기쁨의 찬양과 노래가 있는 거예요. ဆိုတော့အဲ့လိုမျိုးစားစိတ်နှလုံးသားအတီးပြုတ်ထားနိုင်မှပဲဘောနော်တကယ်ကိုငြိမ်သက်ခြင်းဆိုတဲ့အရာရှိမှဖြစ်ပါတယ် 확신의 찬 인생의 걸음이 있는 겁니다. ဆိုတော့ဘောနော်တကယ်ဘောနော်တည်ငြိမ်မှုတွေရှိတဲ့ခြေလှမ်းနဲ့သွားနိုင်မှာဖြစ်ပါတယ်ဘောနော်အခိုင်အမာတန်တဲ့ချမ်းသာ 그렇게 살아가는 인생을 주님은 책임져 주시는 거예요. ဆိုတော့အဲ့လိုမျိုးအသက်ရှင်နေအဲ့လူရဲ့ဘဝကိုဘုရားကတာဝန်ယူပေးမှဖြစ်တယ် 확증되고 확증되어 싸우니 ဆိုတော့ဘောနော်အတီးပြုတ်ပြီးတော့မှအတီးပြုတ်ပြီးသွားပြီ 마음을 정하라 이 말입니다. ဆိုတော့စိတ်နှလုံးသားအတီးပြုတ်နိုင်ဖို့လိုတယ် 언제까지 너희가 이리 갔다 저리 갔다 할 거냐 이 말이에요. ဆိုတော့သင်တို့ရဲ့စိတ်ကဟိုရောက်လိုက်ဒီရောက်လိုက်ဘယ်အချိန်ထိဖြစ်မှာလဲ 너의 구원자가 누구시냐 이 말이에요. ဆိုတော့သင်တို့တကယ်ကယ်တင်ပေးတာဘာတူလဲ 자, 확전된 신앙의 사람들을 보십시오. ဆိုတော့ဘောနော်စိတ်နှလုံးသားကိုအတီးပြုတ်ထားနိုင်တဲ့သူတွေရဲ့အသက်တာကိုကြည့်ကြည့်ပါ 다니엘은 확정된 신앙을 가진 ဒိုင်လ 사람이었습니다. လည်းပဲအတီးပြုတ်ထားတဲ့အသက်တာဖြစ်တယ် 내가 어떤 일이 있어도 ငါဘယ်လိုကိစ္စပဲရှိရှိ 내가 죽는 한이 있어도 သိရင်သိသွားပါစေ 내 몸을 결단코 하나님 앞에 더럽히지 아니하리라. ဆိုတော့ငါခန္ဓာကိုဘယ်တော့မှညှဉ်းညူအောင်မလုပ်ဘူး 하나님이 책임져 주셨습니다. အဲဆိုတော့ဖခင်က 높이 တောင်း 들어 ပေးတယ် 주셨습니다. သူ့ကိုအမြင့်ရွတ်တင်ပေးလိုက်တယ် 지켜주셨습니다. ပြီးတော့ဆောက်ရှောက်ပေးတယ် 다니엘의 세 친구는 어떻습니까? ပြီးတော့ဒိန်လာရဲ့သူတငယ်ချင်း၃ယောက်လည်းကြည့်လေ 하나님이 저 불구덩이 속에서 나를 죽게 타버리게 정말 새카맣게 타버리게 내버려 두실지라도 ဆိုတော့ငါ့ကိုအဲ့မီးထဲမှာလုံးဝမဲမောင်သွားပြီးတော့မှပေါ့နော်အဲ့လိုမျိုးအခြေအနေဖြစ်သွားတဲ့အထိလွတ်ထားလဲပဲ 나는 결단코 우상에게 절하지 아니하리라. ငါလုံးဝရုပ်ထုမကိုးကွယ်ဘူး 그럼에도 불구하고 ဆိုတော့အဲ့လိုမျိုးဖြစ် 그리 လဲပဲ 아니하실지라도 အဲ့လိုမျိုးမလုပ်ပေးလဲပဲ 확증되고 확증된 အတီး 마음입니다. ပြုတ်ပြီးတော့မှအတီးပြုတ်ထားတဲ့စိတ်သဘောဖြစ်တယ် 하나님이 어떻게 해주셨습니까? အဲ့ဆိုတော့ဖခင်ကဘယ်လိုလုပ်ပေးလိုက်လဲ 머리카락 하나 상하지 않도록 ဆို 해주셨습니다. တော့စပင်မွေးတစ်ချောင်းတောင်မှလောင်သွားတာမရှိအောင်လုပ်ပေးခဲ့တယ် 그들의 이름이 높아졌습니다. ဆိုပြီးတော့သူတို့ရဲ့နာမည်လည်းပဲချီးမြှောက်ချီးခဲ့ရပါ 에스더는 တယ် 어떻습니까? ပြီးတော့အေသက်တာဆိုရင်ရောဘယ်လိုနေလဲ 이때를 위함이 아니냐? ဆိုတော့ဒီအချိန်တော့မဟုတ်ဘူးလား 예, 맞습니다. ဟုတ်ပါတယ်မှန်ပါ 이때를 တယ် 위함입니다. ဒီအချိန်တော့ 예, ဟုတ်ပါတ 죽으면 ယ် 죽겠습니다. အဲ့ဆိုရင်သိရင်သိပါစေ 죽으면 죽으리라. သိရင်သိသွားပါစေ 어떻게 해주셨습니까? အဲ့ဆိုဘယ်လိုလုပ်ပေးလဲ 죽었습니까? သိသွားလား 죽으면 살리라 이 말입니다. ဆိုတော့သိဖို့လုပ်ရင် 살고자 하는 자는 죽는다 그랬어요. ဒါပေမဲ့အသက်ရှင်ပဲပဲလုံးနေမယ်ဆိုသိရမှာဖြစ်ပါတယ် 많은 사람의 생명을 살렸습니다. ဆိုတော့များစွာသောသူတွေရဲ့အသက်ကိုကယ်တင်နိုင်ခဲ့တာဖြစ်တယ် 모르드게의 신앙은 어떻습니까? ဆိုတော့ပြီးတဲ့အခါမှာမသုရှလရဲ့အသက်တာကိုဘယ်လိုနေလဲ 네가 그렇게 안 해도 ဆိုတော့တင်ရလည်းမျိုးမလုပ် 다른 နဲ့ 사람을 통해서 반드시 하나님은 구원해 주실 ဆိုတော့ 거다. တခြားသူအဖြစ်ကယ်တင်ပေးမှာဖြစ်တယ် 확정된 신앙이죠? ဆိုတော့အတီးပြုတ်ထားတဲ့အသက်တာဖြစ်ပါတယ် 어떻게 해주셨습니까? အဲ့ဆိုဘယ်လိုလုပ်ပေးလိုက်လဲ 높여주셨습니다. ချီးမြှောက်ပေးခဲ့ပါတယ် 언제까지 헤매실 겁니까? ဆိုတော့ဘယ်အချိန်ထိရောင်လဲလဲတွေဖြစ်နေမှာလဲ 왜 세상에서 방황하죠? ဆိုတော့ဘာကြောင့်လောကမှာရောင်လဲလဲဖြစ် 왜 နေ 헤매는 겁니까? ဘာကြောင့်ရောင်လဲလဲ 왜 갈 곳을 아직도 못 ဆိုတော့ 찾았습니까? ဘာကြောင့်ကိုကအတီးနေရမယ့်နေရာကိုမတွေ့သေးတာလဲ 누가 구원자십니까? ဆိုတော့ဘယ်သူကကိုယ့်ရဲ့ကယ်တင်ရှင်လဲ 누가 나를 목숨을 다 주셔서 목숨까지 사랑하셨습니까? 목숨까지 주셔서 사랑해 ကို 주셔서 ဘယ်သူကအသက်ကိုပေးပြီးတော့အထိချစ်ပေးတာလဲ 누가 나를 온 몸에 피 한 방울 남기셔서 핏뿌림으로 나를 사랑해 주신 사람이 누가 있습니까? 이 ဆိုတော့ပြီး 세상에 တဲ့အခါမှာဘယ်သူကကိုယ့်အတွက်အသွေးတစ်စက်တောင်မှမကြံမဲနဲ့လေအကုန်လုံးစီစဉ်ပေးခဲ့တဲ့သူကဘယ်သူလဲဆိုတော့ဒီလောကမှာဘယ်သူကလုပ်ပေးနိုင်မလဲ 세상 사람들이요? လောကလူတွေလုပ်ပေးမလား 돈이요? ပတ်စံလား 명예가요? ယာရုရခိုင်လားကိုယ့်ရဲ့ပညာ 뭐가요? ဘာလုပ်ပေးမှာလဲ
뭘 쫓아다니십니까? ဆိုအဲ့အတွက်ကြောင့်ကိုကဘယ်နောက်ကိုတကောက်ကောက်လိုက်နေပါ 무엇을 쫓는 인생이십니까? ဆိုတော့ဘယ်နောက်ကိုလိုက်နေတဲ့ဘဝဖြစ်နေလဲ 바울은 어떻습니까? ဆိုတော့ပြီးတော့တမန်တော်ပေါလုဆိုရင်ရော 나의 달려갈 길과 하나님이 내게 주신 이 복음의 사명 이것을 완수하기 위해서 나의 생명을 조금 더 귀한 것으로 여기지 않겠다라고 확증된 신앙으로 살았습니다. ဆိုတော့ငါတွားရမယ့်လမ်းဒီဖရားရဲ့အမှုကိုဒါကြားပြောရမယ်ဆိုရင်ငါရဲ့အသက်ကိုနည်းနည်းမှတော့မနှမျောဘူးဆိုပြီးတော့မှအတီးပြုတ်ထားတဲ့အသက်တာဖြစ်ပါတယ် 그 사람을 통해서 얼마나 많은 교회를 세웠습니까, 하나님이? ဆိုတော့သူ့အားဖြင့်ဖရားသခင်ကဘလောက်တောင်များစွာသောအသင်းတော်တွေ 얼마나 많은 생명을 살리셨어요. ဘလောက်ထိများစွာသောဝိညာဉ်တို့ကယ်နိုင်ခဲ့တယ်ဆိုတာ 그래서 정말 확신을 가지고 확정된 신앙으로 살아가야 됩니다. 확정된 신앙. ဆိုတော့ဘာလို့အဲ့ဒီအတွက်ကြောင့်တကယ်စိတ်ချမှုအပြည့်အဝရှိတဲ့အတီးပြုတ်ထားတဲ့အသက်တာနဲ့အသက်ရှင်ရမှာဖြစ်ပါတယ် 여호와는 나의 힘이시요 나의 도움이시라. ဆိုတော့ထာဝရဘုရားဆိုရင်ငါအတွက်ခွန်ငါအတွက်အကူအမဖြစ်တယ် 나의 노래시고 ဆိုတော့ငါရဲ့ချီးမွမ်းရာဖြစ်တယ် 나의 피난처 되시고 ဆိုတော့ငါရဲ့အကွယ်ကာဖြစ်ပေတယ် 나의 산성이시라. ဆိုတော့ငါအတွက်ခိုလုံရာဖြစ်တယ် 나의 바위시라 그랬어요. ဆိုတော့ငါရဲ့ကြောက်ဆောင်ဖြစ်တယ် 정말 확정하고 한 걸음 한 걸음 믿음 가운데 주님 손붙잡고 주님과 동행하는 삶 가운데 참으로 그 마음 깊숙한 곳에서 주님이 주시는 찬양이 있고 경배가 있는 거예요. 그걸 주님이 기뻐 받으시는 겁니다. အဲ့လိုအတီးပြုတ်ပြီးတော့မှတလန်းချင်းကိုဖရားရဲ့လက်ကိုပေါ့နော်စုပ်ကင်ပြီးတော့မှသွားဖို့လိုတယ်အဲ့ဒီကနေပြီးတော့မှချီးမွမ်းလာတဲ့အရာတကယ်စိတ်လုံးသားတွေကနေနဲ့နဲ့ဆိုတာချီးမွမ်းတဲ့အရာအဲ့ဒါကိုဖရားကအလိုရှိရ 그렇지 않은 인생은 헛되고 헛되도다. 다 헛된 겁니다. 헛된 거야. ဆိုတော့အကယ်၍အလွတ်မျိုးမဟုတ်တဲ့ဘဝအသက်တာဆိုရင်အနတ္တမှုအကုန်လုံးလေကိုကျက်စားတဲ့အမှုပဲဖြစ်ပါတယ် 하나님 앞에 기억되지 않는 인생이 될 겁니다. ဆိုတော့ဖရားရှိမှဘာမှမကြံတဲ့အသက်တာမျိုးဖြစ်မှာ 아무것도 계산되지 않을 ဆို 거예요. တော့ဘာမှတွက်ချက်ခြင်းမ 너 뭐 하다 왔냐? နေပါလေလောက်ပြီးပြန်လာလေ 나는 너에서 피를 흘려 죽어줬는데 ငါဘက်ကတော့အသွေးတွေစီးစီး 너는 나를 뭐 하다 왔냐? 너는 တင်ရတော့ဘာလောက်ပြီးပြန်လာလဲ 뭐라고 대답하실랍니까? အဲ့ဆိုဘယ်လိုပြန်ဖြေမှာ 그 လဲ 주님을 곧 만나게 될 거예요. တိတ်မကြောက်အဲ့သခင်နဲ့ပြန်တွေ့ရတော့မယ်လေ 예, 세상에서 방황하다 왔습니다. ဆိုကျွန်တော်လောကမှာ 예 ရောက်လဲ 죄짓다 လဲ 왔습니다. ဖြစ်ပြီးပြန်လာတယ်အပြစ်တွေလောက်ပြီးပြန်လာပါတယ် 그래서 그렇게 말할 수 있을 것 같아요? အဲ့လိုပြန်ပြောရဲလား 정말 그래서 우리는 위를 바라보고 살아요. 위를. ဆိုအဲ့အတွက်ကြောင့်လို့ကျွန်တော်တကယ်ပဲအထက်ကိုမျှော်ကြည့်ပြီးအသက်ရှင်နေသူဖြစ်ဖို့လိုပါတယ် 우리의 마음과 시선을 고정하고 살아가야 됩니다. ဆိုတော့ကျွန်တော်ရဲ့စိတ်နှလုံးသားကျွန်တော်ရဲ့အာယုံကဘယ်တော့တနေရာတည်းကိုပဲဥတည်ပြီးကြည့်နေသူဖြစ်ဖို့လို 그래야 ပါတယ် 삶의 방향을 확실하게 결정하고 그 방향대로 올곧게 살아갈 수 있습니다. ဆိုတော့အဲ့ဒါမှပဲကိုကဘယ်လိုလမ်းကြောင်းနဲ့အသက်ရှင်ရမလဲဆိုတဲ့အရာကိုမှန်ကန်စွာသတ်မှတ်နိုင်မှာဖြစ်ပါတယ် 이리저리 헤매지 않게 될 거예요. ဆိုတော့ဟိုးဒီဒီရောင်ရောင်လေးလေးဖြစ် 그렇게 နေမှာ 살아가는 မဟုတ် 사람 ဘူး 인생을 하나님이 책임져 주실 겁니다. ဆိုတော့အကယ်၍ကိုကတကယ်အတီးပြုတ်ပြီးအသက်ရှင်ဘုရားကတာဝန်ယူပေးမယ်ဘုရားကချီးမြှောက်ပေးမှာဖြစ်တယ် 그렇게 살아서 망한 인생이 있어요? ဆိုတော့ပြီးတော့အဲ့လိုအသက်ရှင်လို့ပျက်စီးတဲ့သူရှိလို့လား 누가 있습니까? ဘယ်သူရှိလို့လဲ 그렇게 우리는 살아가야 됩니다. ဆိုတော့ကျတို့အဲ့လိုအသက်ရှင်တာဖြစ်ဖို့လိုပါတယ် 자, 쓴물이었습니다. ဆိုတော့ခါးတဲ့ရေဖြစ်ပါတယ် 정말 마시지 못할 물이었어요. ဆိုတော့တောက်လို့မရတဲ့ရေဖြစ်တယ် 아니, 괴롭게 했죠. ဆိုတော့ဘာလို့အဲ့လိုမျိုးစားစိတ်ပျက်စရာဖြစ်အောင်လုပ်ခဲ့ပါလဲ 모세가 하나님께 기도하니까 하나님이 한 나무를 지시했습니다. ဆိုတော့ဒါပေမဲ့အဲ့မှာဖះမောရှေရပေါ့နော်ဆုလဲတောင်းရောဖះကသူ့ကိုတစ်ကိုင်တစ်ကိုင်ပြခဲ့ပါ 자, 그 나무를, 그 쓴물, 도리어 고통스럽게 했던 그 물을 그 위로 던졌습니다. ဆိုတော့အဲ့ခါမှာအဲ့ခါးတဲ့ရေပေါ်မှာတကယ်ပဲစိတ်နာကျင်မှုဖြစ်စေခဲ့တဲ့အဲ့ရေပေါ်မှာအဲ့တစ်ပေါ့နော်ဒီတစ်ချောင်းပစ်ချလိုက်ပါတယ် 던지자마자 그 물이 바뀌었어요. 변화됐습니다. ဆိုတော့အဲ့လိုမျိုးတစ်ကိုင်ကိုပြစ်လဲပြစ်ချလိုက်အဲ့ရေပြောင်းသွား 쓴물이 아니라 단물이 되었어요. ခါးတဲ့ရေမဟုတ်တော့ဘဲနဲ့ချိုတဲ့ရေဖြစ်ပြောင်းသွားတယ် 하나님은 변화시키는 하나님이십니다. ဖះကပြောင်းလဲပေးတတ် 치료하시는 하나님이신 ကု 거예요. သပေးတတ်တဲ့ဖះဖြစ်တယ် 바꾸시는 하나님이신 겁니다. ဘာလို့ပြုပြင်တတ်တဲ့ဖះဖြစ်တယ် 혼인집 잔치집에 포도주가 떨어졌습니다. ဆိုတော့ဒီမင်္ဂလာဆောင်ခမ်းနားလုပ်နေတဲ့အဲ့ဒီအိမ်မှာစပြည့်ရည်တွေကကုန်သွားတာဖြစ်ပါတယ် 잔치집에 포도주가 떨어졌으니 이거 얼마나 망신 당할 일입니까? ဆိုတော့နော်ဒီမင်္ဂလာဆောင်ခမ်းနားလုပ်နေတဲ့နေရာမှာအဲ့ဒီတွေကရှိနေမယ်လေအဲ့ဒီအချိန်မှာဒီစပြည့်ရည်ကုန်သွားတယ်ဆိုတော့ဆိုတော့နော်တကယ်ဟိုတလွဲဖြစ်သွားတဲ့အခြေအနေမျိုးစားပေါ့နော်ဖြစ်ပါတယ် 결혼식에 손님들이 많이 왔는데 음식이
뚝 떨어졌어요. 반절은 못 먹고 있어요. ဆိုတော့နောက်မှဖြစ်မင်္ဂလာပွဲလုပ်တယ်အဲ့ဒီတွေကရှိနေရဲ့သားနဲ့အစားအစာကုန်သွားလို့တဝက်ကြံလောက်တဲ့သူတွေကမစားရတော့တဲ့အခြေအနေဖြစ်သွားတယ်ဘောတော့အဲ့ဆိုရင်အရှက်ရစရာဖြစ်တယ်လေ 차라리 음식이 남을 지언정 넉넉하게 하잖아요. ဆိုတော့အဲ့အတွက်ကြောင့်ပိုရင်ပိုစေဆိုပြီးတော့မှအမြဲတမ်းပိုတွက်ပြီးတော့မှဘောတော့လောက်တာဖြစ်ပါတယ် 그런데 포도주가 떨어져 버렸어요. ဒါပေမဲ့အခုဟာကစပြည့်ရည်တွေကကုန်သွားတာဖြစ်တယ် 그때 종들에게 지시를 하셨습니다. ဆိုတော့အဲ့ဒီအချိန်မှာကျွန်းတွေကိုဒီလိုမျိုးခိုင်းခဲ့ပါတယ် 큰 항아리 6에 물을 아구까지 가득 채워라. ဆိုတော့ဘလောက်ပဲကြီးမားတဲ့အိုးဖြစ်စေဒီလေဘေးနာချီအိုးရဲ့လေဘေးနာချီရေကိုအပြစ်ထည့်ပါ 자, 종들은 열심히 아구까지 물을 채웠습니다. ဆိုတော့အဲ့ဒီခါမှာဘောနော်ကျွန်းတွေကကြိုးစစားနဲ့ရေကိုအပြစ်လောင်းထည့်ကြပါတယ် 이제는 갖다가 퍼줘라 그랬어요. ဆိုတော့ပြီးလဲပြီးဘာပြောလဲအဲ့ရေကိုသွားပြီးတော့မှထည့်ပေးလိုက်လို့ပြောလိုက်တယ် 그대로 갖다 퍼줬습니다. အဲ့တိုင်းပဲခိုင်းတဲ့အတိုင်းသွားလုပ်တယ် 가지고 가는 순간 물이 포도주로 변했는데 극상품 포도주로 바뀌었습니다. ဆိုတော့အဲ့လိုမျိုးယူသွားနေတဲ့အချိန်အတွင်းမှာပဲရေကစပြည့်ရည်ဖြစ်သွားပြီစပြည့်ရည်တော့မဘလို့စပြည့်ရည်တကယ်ကိုအဖိုးတိုက်တန်တဲ့စပြည့်ရည်ဖြစ်ပြောင်းသွားတာဖြစ်တယ် 하나님은 변화시키는 하나님이시죠. ဆိုတော့ဗာလေဖျားသခင်ကပြောင်းလဲပေးတတ်တဲ့ဖျား 바꾸시는 하나님입니다. ပြင်ဆင်တတ်တဲ့ဖျား 치료하시는 하나님입니다. ကုသပေးနိုင်တဲ့ဖျားလည်းဖြစ်တယ် 여러분 우리는 구원받기 전에는 완전히 정말 너무 써서 마시지 못할 물과 같이 땅에 쏟아질 그런 인생이었던 거예요. ဆိုတော့ဘောနော်ကျတို့တက်တောင်ကြည့်မယ်ဆိုလို့ရှိရင်ကဲတင်ချင်းမရခင်ကဟိုတုံးစားလို့မရဘူးလေတကယ်ကိုခါတီးပြီးတော့မှတောက်လို့မရလို့ရေပေါ်ပဲလောင်းချမဲ့လူတွေဖြစ်ခဲ့ပါတယ် 구원받기 전에 우리의 과거가 어땠습니까? ဆိုတော့ကိုကဲတင်ချင်းမရခင်ကိုအတိတ်ဘဝပြန်ပြီးကြည့်ကြည့် 자, လေဘယ်လို 토하여 လူဖြ 내친 စ်ခဲ့လဲ 인생이었던 거예요. ကိုရဲ့ဘဝကအန်ထုတ်ခြင်းတဲ့အသက်တာဖြစ်ခဲ့တယ်မလား 부정하다, 부정하다, 부정하다. ဆိုတော့ညစ်ညူးတယ်စင်ကြယ်ခြင်းမရှိဘူး 토하여 내칠 인생. အဲ့ဆိုတော့ပြန်ပြီးတော့အန်ထုတ်ရမယ့်ဘဝ 마시지 ဖြစ်ခဲ့တယ် 못할 물. ဆိုဘလို့မတောက်လို့မရတဲ့ရေမျိုး 쏟아버릴 물과 같은 인생이었던 ဆိုတော့ 겁니다. ပလိုက်ရမယ့်ရေမျိုးဖြစ်ခဲ့ 그런데 တယ် 우리 인생에 누가 ဒါ 던져졌습니까? ပေမဲ့ကျတို့ရဲ့ဘဝတွေကိုဘသူကရောက်လာတာလဲ 나무는 뭘 말하는 겁니까? ဆိုတော့ခုနကတက်ကိုင်းဆိုတာ 십자가를 ဘာပြောတာ 말하는 လဲ 겁니다. လောကကတံပြောချင် 우리 တာ 인생에 ဖြစ်ပါတယ် 예수님이 들어오신 거예요. ဆိုတော့ကျတို့ဘဝတွေ 그로부터 우리 인생이 바뀌기 시작했습니다. အဲ့ချိန်ကစပြီး 변화되기 ကျတို့ဘဝ 시작했습니다. ပြောင်းလဲလာတာဖြစ်ပါတယ် 우리의 아픔이 치료받기 시작했던 거예요. ဆိုတော့ကျတို့ရဲ့နာကျင်မှုဝေဒနာတွေကိုကုသလို့ရနိုင်ခဲ့တာဖြစ်ပါတယ် 절대 용서 못해. ဆိုတော့လုံးဝခွင့်မလို့ 죽어도 용서 못해. သိတာတော့ခွင့်မလို့နိုင်ဘူး 너무 상처를 남기고 한 사람들이 있습니다. ဆိုတော့အဲ့လိုမျိုးစားစိတ်တန်ရာရှိနေတဲ့သူတွေရှိပါတယ် 그런데 구원받으면 간증이 바뀌잖아요. ဒါပေမဲ့ကေတီချင်းရလဲရအောင်တသက်ခံချက်ပြောင်းသွားတယ် 도리어 그 사람을 불쌍히 여깁니다. အဲ့လူကိုတနာတက်လာတယ် 그 사람을 사랑하는 마음까지 갖게 အဲ့လူ 돼요. ကိုပြန်ပြီးတော့ချစ်ပေးနိုင်တယ် 그리고 전도하게 되는 겁니다. ပြီးတော့ဧဝံဂေလိလုပ်ပါတယ် 마음이 치료된 겁니다. အဲ့ဒါပါလဲစိတ်ကိုကုသလိုက်နိုင်တယ် 마음이 ဆိုတာ 바뀐 거예요. ဆိုတော့စိတ်ကပြောင်းသွားတာဖြစ်တယ် 에이 저 사람은 틀렸어. ဟဲ့အဲ့လူကတော့သွားပြီ 버려질 인생이야. ဆိုတော့စွန့်ပစ်ချင်းခရမယ့်ဘဝကြီး 그러나 그런 사람도 모든 사람이 다 틀렸다고 해도 ဆိုတော့အဲ့လိုမျိုးစားသူဖြစ်လဲပဲလူတိုင်းကသူ့ကိုပယ်ရင်ပယ်ထားလိမ့်မယ် 포기해도 လက်လျှော့ထားလိမ့်မယ် 포기하지 않는 사람 두 사람이 있어요. ဒါပေမဲ့လည်းပဲလက်မလျှော့တဲ့သူနှစ်ယောက်ရှိပါတယ် 누구겠습니까? ဘယ်သူဖြစ်မလဲ 그의 어머니. သူရဲ့မိခင် 그리고 နဲ့ 하나님입니다. ဘုရားသခင် 자식을 포기하는 어머니가 있어요? ဆိုတော့တာသမီးတွေကိုလက်လျှော့ပြီးတော့မှလွတ်လိုက်တဲ့မိဘတွေရှိလို့လား 없습니다. မရှိပါဘူး 세상 사람들 다 포기해도요. ဆိုတော့လောကလူတွေကသာပြစ်ပယ်လိုက်မယ် 차라리 없어졌으면 좋겠다. 저 인생은. အဲ့လူမရှိကောင်းမှာပဲရှုပ်လိုက်တာဆိုပြီးတော့မှစဉ်းစားလိုက်မယ် 그렇게 비난받는 욕을 얻어먹는 인생이라 할지라도요. ဆိုတော့အဲ့လိုမျိုးသူတစ်ပါးရဲ့ပြောဆိုကြရမှုကိုခံရတဲ့လူဖြစ်နေမယ် 끝까지 사랑하는 사람이 있는데 그게 어머니가 어머니. ဆိုတော့ဒါပေမဲ့အဆုံးထိချစ်ပေးတဲ့သူရှိပြီးတော့မှသူမိခင်ကတော့အဲ့လူကိုချစ်မှာ 그 엄마는 포기를 못하는 겁니다. မိခင်ကဘယ်တော့မှလက်လွတ်ခံမှာ 그리고 또 한 분이 계시는데 그분은 하나님이신 ဆိုတော့ 겁니다. နောက်တစ်ယောက်ရှိသေးတယ်ဖျားသခင်ဖြစ်ပါတယ် 절대 포기하지 않으셔요. ဘယ်တော့မှလက်မလျှော့ဘူး 아무리 쓴 인생이라 할지라도 ဆိုတော့ကြောင့်ဘလောက်ပဲခါသေးတဲ့လူသားဖြစ်နေပါစေ 살아있는 것 자체가 옆 사람에게 고통을 주는 인생이라 할지라도 ဆိုတော့အဲ့လူရှိနေရင်နဲ့တင်ဘေးမှာရှိတဲ့သူ 하나님은 တွေ 그 သွားပြီး 영혼을 ဆုနေတယ် 사랑하십니다. ဒါပေမဲ့လည်းပဲဖခင်ကအဲ့ဝိညာဉ်လည်းချစ် 결코 ပါတ 포기하지 ယ် 않으셔요. အဲ့ဝိညာဉ်လည်းလက်မလျှော့ဘူး 자기 사람을 사랑하시되 끝까지 사랑하십니다. ဆိုတော့မိမိလူတွေကိုချစ်တဲ့နေရာမှာအဆုံးထိချစ်တာဖြစ်တယ် 그 인생도 아무리 쓰디 쓴 물과 같은 인생이라 할지라도
나뭇가지가 던져지면 단인생으로 바뀌게 돼요. ဆိုတော့ကြောင့်ဘလောက်ပဲခါသီးတဲ့ဘဝအသက်တာဖြစ်နေပါစေဘောနော်တစ်ကိုင်းတိုင်းကြာသွားမယ်ဆိုရင်တကယ်ချုံမြိန်တဲ့ရည်ဖြစ်သွားမှာ 그 사람 마음의 중심에 십자가가 뜨면은 그 사람은 변화되기 시작합니다. ဆိုတော့အဲ့လူရဲ့ဘဝအသက်တာမှာလောက်ဝကတ်တိုင်းထင်ရှားလာပြီဆိုရင်အဲ့လူရဲ့အသက်တာကပြောင်းလဲလာမှာဖြစ်ပါတယ် 예수님이 들어오신 인생은 반드시 고쳐지기 시작해요. 완전한 인생으로 점점점 주님과 같은 인생으로 바뀌어가는 ဆိုတော့တ 겁니다. ခင်ရှုဝင်လာပြီဆိုလို့ရှိရင်အဲ့လူရဲ့အသက်တာကတဖြည်းဖြည်းနဲ့ပြည့်ပြည့်စုံလင်ပြီးတော့မှပြောင်းလဲလာမှာဖြစ်ပါတယ် 포기할 인생은 없는 거예요. ဆိုတော့ကြောင့်လက်လျှော့လိုက်ရမယ်လူသားဆိုတာမရှိဘူး 우리가 그들에게 이 나무를 던져줄 수 있도록 그 마음에 그 나무가 들어갈 수 있도록 그 십자가가 뜰 수 있도록 그들을 주님께로 인도할 책임과 사명을 받았습니다. ဆိုတော့ကျွန်တော်ဆိုလို့ရှိရင်အဲ့လိုမျိုးစားဟိုတစ်ကိုင်းကဘောနော်ဒီတစ်တိုင်ရလက်ဝကတိုင်ရအဲ့လူတွေရဲ့အထဲကိုရောက်သွားအောင်လမ်းပြပေးရမယ်တာဝန်ဘောနော်ကျွန်တော်မှရှိနေပါတယ် 나도 이렇게 변화되었다. ဆိုငါလည်းပဲဒီလိုကနေပြောင်း 나도 လဲလာ 이렇게 တာပဲ 쓰디쓴 인생이었는데 단인생으로 ဆို 바뀌었다. ငါလည်းခါတိတဲ့ဘဝကနေဒီလိုပဲပြောင်းလဲလာတာ 확실한 증인의 말은 힘이 있다 그랬어요. ဆိုတိကျတဲ့တသက်ခံရဲ့စကားတကိုးပါရလို့ပြောတာပါတယ် 그들을 주님께로 인도해서 그들도 단인생으로 정말 하나님을 참으로 단마음으로 섬길 수 있는 사람으로 우리가 그들을 한 사람이라도 더 인도할 수 있도록 그렇게 해야 되겠습니다. ဆိုကုနာနွားလိုလူမျိုးတွေဖြစ်ပေမဲ့လည်းပဲဆိုကျုံတို့ကသူတို့ကိုတခင်ဖျားထံကိုလမ်းပြပေးပြီးတော့မှခါတိတဲ့အသက်တာနေပြီးတော့မှချုံမြိန်တဲ့အသက်တာကိုပြောင်းလဲလာတဲ့သူတွေဖြစ်အောင်လုပ်ပေးရမှာဖြစ်ပါတယ် 어떤 인생의 문제도 답은 예수다 이런 말이 있어요. ဆိုဘယ်လိုမျိုးစားပြဿနာမျိုးပဲဖြစ်နေပါစေပြဿနာတွေအားလုံးရဲ့အရင်အမြစ်ကသခင်ရှုစီမှာရှိပါတယ် 구원받은 이후에 신앙생활 가운데 많은 어려움과 문제를 만날 수 있지만 답은 십자가다 이런 말이 있습니다. ဆိုကတိချင်းရပြီးတဲ့နောက်ပိုင်းများစွာသောပြဿနာတွေအခက်ခဲတွေပေါ့နော်ကိုရင်ဆိုင်ရမယ်အဖြေကသခင်ရှုပဲဖြစ်ပါတယ် 우리 마음의 중심에 십자가가 항상 떠 있을 수 있도록 항상 그 주님을 그 주님께 소망을 걸고 그 주님을 바라고 살아가는 인생이 된다면 모든 인생의 많은 문제들을 문제로 여기지 않고 문제를 문제로 여기지 않고 뛰어넘는 신앙, 이기는 믿음의 신앙이 될 겁니다. ဆိုတော့ကြောင့်ပေါ့နော်ကျွန်တော်ရဲ့စိတ်လုံးသားအဓိကနေရာမှာဖခင်ကပေါ့နော်ရှိနေမယ်ဆိုလို့ရှိရင်ဒီလက်ဝါကတိုင်သာရှိနေမယ်ဆိုလို့ရှိရင်ဆိုပေါ့နော်ဖခင်အဖြစ်ကိုကအမှုရာတွေကြော်လွားတော့မှဖြစ်တဲ့အတွက်ကြောင့်ပြဿနာလည်းပဲပြဿနာလို့ပေါ့နော်မဖြစ်တော့ဘဲနဲ့ကြော်လွားနိုင်မှာမျိုးစားဖြစ်ပါတယ် 그래서 자, 이 엘림 마라를 통과한 다음에 엘림이 있습니다. ဆိုတော့အဲ့အတွက်ကြောင့်မလို့ပြန်ကြည့်ရင်မဟာရာကိုဖြစ်ပြီးတော့မှအေးလိန်ဆိုတာကိုတွေ့ရတာဖြစ်ပါတယ် 인생에게 고난을 허락하심이 본심이 아니십니다. ဆိုတော့ဘောနော်လူသားတွေကိုဒုက္ခပေးတွေ့တာကဖခင်ရဲ့စိတ်သဘောထားအမှန်မဟုတ်ပါဘူး 그만한 허락을 하셨다면 그만한 이유와 목적이 있습니다. ဆိုတော့ပေးတွေ့ရဆိုလို့ရှိရင်လည်းပဲပေးတွေ့တဲ့အကြောင်းတရားတွေရှိနေတဲ့အတွက်ကြောင့်ဖြစ်ပါတယ် 자, 우리를 하나님의 자녀답게 단련케 하려 하십니다. ဆိုတော့ပြီးတော့ကျွန်တော်တို့ဖခင်ရဲ့သားသမီးတယောက်ရဲ့ပုံစံနဲ့ကိုက်ညီစွာပြင်ဆင်တာလည်းဖြစ်ပါတယ် 그래서 그 주님의 은혜 그리고 그 사랑을 우리가 깨닫고 알아가는 만큼 더욱더 주님을 더욱더 우리가 사랑하게 되고 그리고 더욱더 주님을 위해서 힘있게 살아가는 그런 복된 인생이 될 수 있을 겁니다. ဆိုတော့မျိုးဖခင်ရဲ့ကျေးဇူးတွေချစ်ချင်းမေတ္တာတွေကိုကိုကပို့ပြီးတော့မှနားလည်လာတဲ့အပေါ်မှာကိုကလည်းပဲဖခင်ကိုပြန်ပြီးတော့မှချစ်တဲ့သူဖြစ်လာမယ်ပြီးတော့ဖခင်ရဲ့အမှုအတွက်လည်းပဲပြန်ပြီးတော့မှအသက်ရှင်နိုင်တဲ့သူတွေပေါ့နော်ဖြစ်လာမှာဖြစ်ပါတယ် 영적으로 정말 풍성한 그런 은혜와 축복을 누리는 그런 삶이 되시기를 진정 바랍니다. ဆိုတော့ကြောင့်ဝိညာဉ်ပိုင်းဆိုင်ရာတကယ်ကိုကြွယ်ဝချမ်းသာတဲ့အသက်တာတွေဖြစ်ဖို့အတွက်ပေါ့နော်မျှော်လင့်တာ 자, 마지막 말씀으로 시편 66편 9절부터 12절 읽겠습니다. ဆိုတော့နောက်ဆုံးကျမ်းပိုင်းအနေနဲ့စာလံ66 시편 66편 9절부터 12절. ဆိုတော့ကိုကနေပြီးအငယ်ကိုကနေပြီးတော့မစနေတီဖြစ်ပါတယ်စာလံ66ခန်းငယ်ကိုမစနေတီတွေ့ရင်တူတူကဖယား
자, 우리가 많은 환난을 통해서 정말 실족하게 될 수 있는 일들을 만날 수 있지만 그러나 결코 주님은 실족함을 허락지 아니하십니다. ဆိုတော့နော်ကျွန်တော်အများစွာတော့ဒီဆင်းရဲဒုက္ခတွေကြောင့်နဲ့ခြေချော်နိုင်တဲ့အမှုရာတွေပေါ့နော်ရှိပေမဲ့လည်းပဲဖခင်ကလုံးဝခြေချော်သွားတဲ့အခွင့်ကိုမပေးဘူးဆိုတာဖြစ်ပါတယ် 우리는 하나님의 능력의 손에 붙들려 있는 사람들입니다. ဆိုတော့ကျွန်တော်ကဖခင်ရဲ့တကူတော်လက်တော်နဲ့ချုပ်ကင်ထားခြင်းခံရတဲ့သူတွေဖြစ်ပါတယ် 하나님의 눈길이 항상 꽂혀 있는 인생입니다. 우리는 ဆိုတော့နော်ဖခင်ရဲ့မျက်လုံးနဲ့အမြဲတမ်းစိုက်ကြည့်ခြင်းခံနေရတဲ့သူတွေ 하나님의 ဖြစ်ပါတယ် 마음이 침 삼킬 동안도 눈 깜짝일 동안도 한 번도 우리를 향해서 떠나지 않는 인생이에요. 우리는 ဆိုတော့နော်ပြီးတဲ့အခါမှာဒီမျက်တောင်တစ်ချက်ခတ်တဲ့အချိန်အတွင်းမှာဖြစ်ဖြစ်စတွေးတစ်ချက်ညိုတဲ့အချိန်အတွင်းမှာပဲဖြစ်ဖြစ်ကျွန်တော်တို့အလွတ်မခံပါဘူး 아무도 아버지 손에서 빼앗을 수 없습니다. 실족을 허락하지 ဘ 않으십니다. သူမှဖခင်ရဲ့လက်တော်တွေကနေကျွန်တော်တို့လူယူလို့မရဘူးလဲချော်သွားရဆိုတာမရှိပါဘူး 그러나 물 불을 통행하는 일은 있어요. ဆိုတော့ဒါပေမဲ့လည်းပဲမိတလဲရေတလဲကြော်သွားတဲ့ကိစ္စတော့ရှိမှာဖြစ်ပါတယ် 어려운 짐을 지고 가는 일들은 있습니다. ဆိုတော့ခက်ခဲတဲ့ဝန်တော့ဝန်ဘိုးတွေကိုထမ်းသွားရတဲ့အရာတော့ရှိမှာဖြစ်ပါတယ် 하나님이 우리를 정말 우리 힘으로는 우리 자신의 능력으로는 벗어날 수 없는 그런 사방으로 꽉 막힌 그런 일들을 허락하실 때도 있습니다. ဆိုတော့နော်ပြီးတဲ့အခါမှာဖျားခင်ဆိုလို့ရှိရင်ကျွန်တော်ရဲ့ခွန်အားနဲ့ဘလို့မှကြော်ဖြတ်လို့မရတဲ့အရက်လေးမျက်နှာပိတ်ဆို့နေတဲ့ကိစ္စတွေလည်းပေးတွေ့တွေ့မှာဖြစ်ပါတယ် 왜 허락하시죠? ဒါဆိုဘာဖြစ်လို့ခွင့်ပြုတာလဲ 야, 네가 의지하는 거 싹 끊어. 싹 다 끊어. ဆိုတော့နေအားကိုးနေတဲ့ဟာတွေရှိရမလားအဲ့ဒါတွေဖြတ်ပလိုက်ဖြတ်ပလိုက် 그건 네가 의지할 만한 것이 못 되는 거야. အဲ့ဒါနေအားကိုးတဲ့တဲ့အရာမဟုတ်ဘူး 너 이제 하나님의 자녀가 되었으면 하나님의 자녀다운 방식대로 살아라. ဆိုတော့သင်ဟာတကယ်ပဲဖခင်ရဲ့သားသမီးဖြစ်တယ်ဆိုရင်ဖခင်ရဲ့သားသမီးတစ်ယောက်အနေနဲ့အဲ့လမ်းကြောင်းပေါ်မှာပဲသွား 땅의 것을 바라보지 말아라. ဆိုတော့တခြားအရာတွေကိုလိုက်ပြီးတော့မှမျှော်မကြည့်နဲ့ 위의 것을 바라고 အ 살아라. ထက်အရာကိုမျှော်ကြည့်ပါ 주님을 의지하고 살아라. ဖခင်ကိုဘယ်အားကိုးပြီးအသက်ရှင်ပါ 그래야 강한 인생이 되느니라. ဆိုတော့အဲ့ဒါမှသာလေးမြဲမြံခိုင်ခန့်တဲ့အသက်တာဖြစ်မယ် 힘 있는 인생이 ခွန် 되니라. အားပြေဝတဲ့အသက် 오직 တာ 여호와를 악망하는 자는 새 힘을 얻으리니 ထာဝရဘုရားကိုမျှော်လင့်တော်သူကခွန်အားသိရပါ 걸어가도 မယ် 달려가도 피곤치 않게 새 힘을 날마다 주시느니라. ဆိုတော့ဘောနော်ပြေးတော်လည်းမပင်ပန်းဘူးလမ်းလျှောက်တော်လည်းမပင်ပန်းလို့ 그래서 ပြောထားတယ် 단련해야 가시는 거예요. ဆိုတော့အဲ့လိုမျိုးတွေဖြစ်လာဖို့ကိုယ်ပြင်ဆင်ပေးနေ 마음을 단련해 가십니다. ကိုယ်စိတ်ကိုပြင်ဆင်ပေးနေတာဖြစ်တယ် 그렇지. 그렇구나. အာဟုတ်တယ်အဲ့လိုပါလား 그래서 마음을 더욱더 확장하게 만들어 가십니다. ဆိုတော့အဲ့လိုမျိုးနဲ့ကိုယ့်ရဲ့စိတ်ကိုပို့ပြီးတော့မှအတည်ပြုနိုင်အောင်လုပ်ပေးတာဖြစ်တယ် 여기다 인생을 걸어도 되겠구나. ဆိုတော့ဒီပေါ်မှာငါဘဝကိုပုံဩထားလေးပဲရတယ် 아, 여기다 인생을 걸어야 되는 거구나. ဆိုတော့ဒီပေါ်မှာငါဘဝကိုပုံဩထားမှာပါလား 여기다 인생을 걸 때 승리할 수 있는 거구나. ဆိုတော့ပြီးတော့ဒီပေါ်မှာပုံဩထားမှာငါဘဝအောင်မြင်မှာ 그래야 참된 인생을 살 수 있는 거구나. အဲ့ဒါမှစစ်မှန်တဲ့ဘဝအသက်တာဖြစ်မှာ 깨닫게 하시는 겁니다. ဆိုတော့အဲ့ဒါကိုနား 알게 လည် 하시는 ဖြစ်ပါတယ်သိစေတာဖြစ်ပါတယ် 또 단련시키시는 겁니다. ဆိုတော့အဲ့လိုမျိုးကိုယ့်ဘဝကိုပြင်ဆင်ပေးမှဖြစ်တယ် 그리고 아는 만큼 깨달은 만큼 그 사람은 주님을 위해서 복음을 위해서 살아갈 수 있게 됩니다. ဆိုတော့ကိုသိတဲ့ပုံမှာမူတည်ပြီးတော့မှကိုနားလဲတဲ့ပုံမှာမူတည်ပြီးတော့မှအဲ့လူကဒီဖျားနဲ့အင်္ဂလိပ်တရားအတွက်အသက်ရှင်လာမှာဖြစ်ပါတယ် 우리의 이김은 이것이니 우리의 믿음이다 그랬습니다. ဆိုတော့နော်ကျွန်တော်ရဲ့အမွေအဒီအရာဖြစ်ပြီးတော့မှကျွန်တော်ရဲ့ယုံကြည်ခြင်းဖြစ်ပါတယ် 믿음으로 믿음에 더 이르게 하신다고 그랬어요. ဆိုတော့ယုံကြည်ခြင်းကနောက်ထပ်ယုံကြည်ခြင်းကိုပြေဝစေပါတယ် 그렇게 살아가는 인생은 당연히 영적으로 풍성한 축복을 누리는 신령한 축복을 누리는 삶을 살게 될 겁니다. ဆိုတော့အဲ့လိုမျိုးစားဘဝအသက်တာဖြစ်တယ်ဆိုလို့ရှိရင်အဲ့လူကတော့အတိအကျပဲကောင်းကြီးတွေကိုခံစားရမှာ 육신적으로도 ဖြစ်မယ် 하나님은 반드시 그렇게 살아갈 수 있도록 하나님의 이름을 높이고 살아갈 수 있도록 반드시 주님께서 필요한 것을 미리 아시고 채워주실 겁니다. ဆိုတော့ပြီးတဲ့အခါမှာခန္ဓာပိုင်းဆိုင်ရာလိုအပ်ချက်တွေကိုလည်းပဲတကယ်ဖခင်ရဲ့ဘုန်းတော်ကိုချီးမြှောက်ပြီးတော့မှအသက်ရှင်နိုင်ဖို့အတွက်ကြိုကြိုတင်တင်နဲ့လိုအပ်တာကိုဖခင်ကဖြည့်ဆည်းပေးတာမှာဖြစ်ပါတယ် 마침내 풍부한 곳에 들이셨나이다. ဆိုတော့အဆုံးမှာကျွယ်ဝချမ်းသာတဲ့အရက်ကိုပို့ဆောင်နေဆိုပြီးပြောထားတယ် 자, 같이 လူ 기도하겠습니다. ကဆုတောင်းရအောင် 아버지 하나님 감사합니다. ဖဖျားသခင်သူပဲယေရှုတင်ပါတယ် 참으로 말씀의 인도함을 받는 축복된 삶을 살 수 있게 해주셔서 감사합니다. နှုတ်ကပတ်တော်ရဲ့လမ်းပြမှုကိုခံယူတဲ့အသက်တာနဲ့အသက်ရှင်နိုင်ဖို့အခွင့်အရေးပေးတဲ့အတွက်သူပဲယေရှု 주 တင်ပါတ 성령님 ယ် 우리를 말씀으로 주님의 은혜로
우리의 마음을 강하게 하시고 우리의 마음을 항상 감격케 하시고 감동케 하셔서 주의 사랑으로 이끌어 주시기를 간절히 원합니다. ဖဖျားကင်းကျွန်တော်ရဲ့စိတ်လုံးသားလည်းပဲဖဖျားရဲ့ဒီဂျေဇုတရားတွေအားဖြင့်မေတ္တာတရားတွေအားဖြင့်စိတ်လှုပ်ရှားပြီးတော့မှထိုအရာနဲ့ပတ်ရနေတော်သူများဖြစ်နိုင်အောင်မဆာတော်ပါ 우리를 통해서 하나님의 이름이 높아지고 하나님께서 영광 받으시고 그렇게 영광을 돌리는 인생을 살게 도와주시옵소서. ထို့ပြင်ကျွန်တော်အားဖြင့်တကယ်ပဲဖဖျားရဲ့ဘုံတော်နာမတော်ထင်ရှားတဲ့အသက်တာဖြစ်နိုင်ရတဲ့အခွင့်အရေးလည်းပဲမဆာတော်ပါ 참으로 주님의 뜻을 깨닫고 주님의 마음을 이해하고 헤아리며 살아가는 성숙한 신앙의 사람으로 저희들을 바꿔주시고 변화시켜 주시기를 원합니다. ထို့ပြင်အမှန်တကယ်ဖဖျားရဲ့မေတ္တာကရုဏာများကိုနားလည်ပြီးတော့မှရင့်ကျက်တဲ့အသက်တာများဖြစ်လာနိုင်အောင်လည်းပဲပြင်ဆင်ပြီးတော့ပါ 그리고 참으로 우리의 삶의 문제를 주님을 끌어들여서 항상 해결해 가는 주님의 방법대로 주님의 말씀에 순종해서 우리의 문제를 풀어가는 방법을 배워갈 수 있도록 도와주시기 원합니다. ထို့ပြင်ကျွန်တော်ပြဿနာတစ်စုံတစ်ခုရင်ဆိုင်ရတဲ့အခါမှာလည်းပဲထိုပြဿနာတွေထဲမှာဖဖျားကိုဆွဲခေါ်ပြီးတော့မှဖြည့်ရှင်းသွားတတ်သောအသက်တာများဖြစ်နိုင်ရတဲ့အခွင့်အရေးလည်းပဲချပြီးတော့ပါ 그리고 정말 주님께로 확정된 마음으로 세상에서 흔들리지 않고 올곧게 주님이 인정하시는 그 걸음을 걸을 수 있도록 우리의 나머지 생에 말씀으로 주 성령님 걸음걸음 이끌어 주시기를 간절히 바라옵고 소원합니다. ထို့ပြင်ကျွန်တော်ရဲ့တက်တာဆိုလို့ရှိရင်လည်းပဲအမြဲဆိုသလိုဖဖျားရဲ့အတိမတ်ပြုခြင်းကိုခံရတဲ့တက်တာဖြစ်နိုင်ဖို့အတွက်ကဲပဲဒီဖဖျားရဲ့နှုတ်ဘတ်တော်များအားဖြင့်ပတ်ရထားတဲ့တက်တာမျိုးဖြစ်နိုင်အောင်လည်းပဲဖဖျားနဲ့အတူရှောက်လန်းသောတက်တာဖြစ်နိုင်အောင်လည်းပဲမဆာပြီးတော့ 우리 인생의 모든 문제와 우리 삶에 일일이 관여해 주시고 간섭해 주시옵소서. ကျွန်တော်ရဲ့တက်တာတစ်ခုစီတိုင်းမှာလည်းပဲဖဖျားဝင်ရောက်ဆွတ်ဖက်ပြီးတော့ပါ 주님이 지시하시는 그 걸음을 순종하며 끝까지 걸어갈 수 있게 해 주시옵소서. တို့ပြင်ဖဖျားညွန်ပြတဲ့လမ်းပေါ်မှာကျွန်တော်ရှောက်လန်းနေနိုင်ရတဲ့အခွင့်ကိုချပြီးတော့ပါ 그리고 다음 한 주간 정말 말씀 앞에 나온 모든 인생들이 주님을 받아들이고 참으로 변화된 삶을 살아갈 수 있도록 단마음으로 주님께 참으로 섬기는 인생들이 될 수 있도록 한 주간 역사해 주시고 도와주시길 바랍니다. တို့ပြင်လာမဲ့တပတ်တာမှာလည်းပဲတကယ်ပဲဖဖျားနှစ်သက်တဲ့စိတ်သဘောတကယ်ပဲချုံမြိန်တဲ့စိတ်သဘောနဲ့ဖဖျားကိုကူးကွယ်ပြီးတော့မှအချိန်တိုင်းများအတွက်ပြင်ဆင်သွားနိုင်ရတဲ့အခွင့်ကိုချပြီးတော့ပါ 너희는 먼저 그의 나라와 의를 구하라. 그리하면 이 모든 것을 더하시리라 하는 그 약속의 말씀을 확실히 믿고 남은 생에 살아갈 수 있게 도와주시고 주님의 은혜를 항상 경험함으로 그 심령이 더욱더 강해져 갈 수 있도록 도와주시옵소서. တို့ပြင်နိုင်ငံတော်နေ့ဖြောင့်မတ်ခြင်းတရားကိုရှေးဥစွာရှာပါလို့ပြောရတဲ့အတိုင်းပဲထိုမှုရာအတွက်ကျွန်တော်အရင်တက်တာကိုရှောက်လန်းနိုင်ရတဲ့အခွင့်ကိုချပေးပြီးတော့မှထို့သောရှောက်လန်းတဲ့အပေါ်မှာလည်းပဲတကယ်ပဲဖဖျားရဲ့ဖြစ်စီပေးမိခြင်းတွေကိုအမှန်တကယ်ခံစားရနိုင်အောင်မဆာတော့ပါ 우리가 인생에서 살아가는 날들로 인해서 주님이 기뻐하시고 주님께 영광이 되도록 남은 인생 참으로 헛되지 않게 살 수 있게 이끌어 주시기를 간절히 바라오며 우리 구주 예수님의 이름으로 감사하며 기도합니다. ကျွန်တော်လူသားအနေနဲ့အသက်ရှင်နေတဲ့အရာအမှုရာတွေပေါ်မှာလည်းပဲကဲပဲကျွန်တော်ရဲ့ကျန်ရှိတဲ့တက်တာဆိုလို့ရှိရင်လည်းပဲဖဖျားနှစ်သက်တဲ့အရာမျိုးဖြစ်နိုင်ဖို့အတွက်ကျွန်တော်ရဲ့တက်တာကိုဖဖျားလက်တော်ရဲ့အနံပြီးသခင်ရှုနာမ၌ဆုတောင်းပါရဖာအာမင်